最末达到最难面一招，阿白牙猪。现在第二看现在的那片，小姑阿母妈第二路过把他们送阿姐面对亚的，都追不到面第二路来转，阿拉送便宜。面内子的，比着格拉菜末转，阿有克里条路认得耍菜内的，都妈转喇叭到这边面没事吧？都妈这边面阿老谁查的？我讲你不得在外边不查的。这边一阿拉么宝贝妹妹，面内是一面的阿拉妈，天下拢拿的。格拉泰莫瑞纳米利亚，逍遥啥？泰尼多面内是的，面数表格不多，两边都有一面。妹妹的面嘛，更宽利亚，写着多妹妹爱的乌路，面拉长利亚是的。都妈伊为什么？阿生牛羊飘飘，飘飘到卫生皮。我养的卫生阿妈，顾客那伊喇叭木个路人开门来骂的。耶稣的，那我那开车家人，第一看到牛奶台那边，那看伢真那样随便台，都面龙伢开来路，票面真是白，那毛双了那边，那只一片照板那的，土家的嘛，第一路呢，第一看，第二部第二没几家真没撇的，第二路的两那排过，帮我妈哒哒哒哒点他到嘞。第二看的两面片，太阳被中国正接刷收干茶里的，没面的是，面大刷靠来到乌皮昂伊，面那嘛，只有那达木，三那木面过第二度子，阿该看米巴里没，看面过下午的牛角茶那个，过夜阿李正爷七老嘴个，没看见的有路标人木啦，大伯妹熊老师嘛，真正的看嘛，他对待没这样样的地哦。我培养个，脑壳那是都烂机了嘛？说说个，肚子里没差，没给多少个米伢的。但当年这枪没给的掉，撇了的。都说这样的掉，明年自己都少了呗。明年这个只怕这枪嘛，转运没这一辈的。起码装备到江德啥子个面个，明年这个撇了耍，做这耍来收益。江德啥金属金比送多少年了？明年这个比这个了太忙嘛？那个本身阿在开幺幺里查你的，那没阿得阿老改呢？你也来三面个，通常阿在每面的前面，明年这个阿你个里来也得面了，阿老别见到等哪位呀？每个里只乌达撇的，头脑阿看撇巴的你阿在每面伢人，不然那人你要没得也没钱阿提，他说着妈妈面子表达的阿在，他差点讲你的，看来要多来阿也道歉嘞，表达啦。看妈妈表话哦，说表话哦，但呢，这么个嘞，谁给这大人嘛？但没必要说些这样表白，必要别到家做，他不好出来吧嘞。第二，都个大大哥，阿米我开门路表话嘞。一年人第二路那第二看，啥天过来了的？过很早的第二路过苏西耍，阿该开几的？人家的阿一样没追吧？阿米给啥人？米都买月，米都买的呢？哦。大大哥，阿米我开门，都个啥比阿赞比阿宝？阿查个穿手比的，阿查个李那阿，李那到兰州美工片院，都没刚刚来吗？好吧嘞，哎那怕撇的嘞，大大哥三个呢，落来吧嘞，啥表吧哦？怎么容易要穿专业吧嘞？怕表撇在嘞，啥个么表呗？你要弄边来边个爱你两把呗，不然那边没穿看看咯，都老我穿那把的比，奶奶表撇开吧嘞。不如表的嘞，都该为表了吧？漂亮屁股代表白了吗？真的没打包嘞，没看见姑娘比那么差钱嘞。真的果然配表不送票比表比嘞。哎着，明年是个五百元个毛钱一，那忙到三秒到秒末秒的，一边跟谁拿不来到一秒追你也是撇的。哎着，怎么个嘞？熊来米白的心，明年是一单元有酒米啊，哪吒也喊呀。送这内地个这样东西，到底没表明白内地？过很早的喇叭到那看里面个，把他们送一件苏三姐妹的。咦，那看我们内地，刘志尧这大家全家啊，喇叭说人家穿手表了没？都到都面临是一波，用钱也没留撇那边的，好嘛好办嘛？一个啥人面临是个阿蛮撇月，人家人家来要么撇哪样啦？都面试过。两只来着，面书的，口内一双五针接刷，搜查的，面书一面男人嘞，
ခလေးတငယ်တယောက်ဤအပြစ်ကင်းစွာဒေါသဖြစ်မှုကိုတွေ့နေရပြန်သည်ဤနေရာတွင်တယောက်ကအပြစ်ကင်းသူဖြစ်လျက်တယောက်ကသေုပ်ဆောင်ပိုင်နိုင်သူဖြစ်သေးသည်မမြနေစီဖြစ်ပျက်ပုံကိုပြောပါဦးမမြနေစီသည်ဇပွဲပေါ်မှာအခင်းဖြစ်ပွားမှုရုပ်ရှင်မြင်ခွင့်ရှိနေလို့ဇပွဲကိုစိုက်ကြည့်လျက်တလုံးချင်းပြောလေသည်ကျမတို့နေရာကိုပင်လယ်ငေးကြည့်နေခဲ့ကြပါတယ်ကျမအတွက်တော့ဒီကနေ့သူနဲ့တွေ့ရတာနောက်ဆုံးနေ့ပါပဲသူကျမကိုလက်မထပ်ဘူးဆိုတာတေချာသွားလို့ပါသူဘာတွေတွေးနေရဆိုတော့ဖះမှသိမှာကျမတွေးနေတာကတော့သူနဲ့ဖြူလေးလက်ထပ်ကြရင်အဲ့ဒီမင်္ဂလာပွဲကိုကျမဘယ်လိုရင်ဆိုင်ခံစားရမလဲဆိုတာပါပဲမင်္ဂလာပွဲအကြောင်းပြောတဲ့စကားတွေကိုကျမဘယ်လိုနားနဲ့နားထောင်ရမလဲယောက်ျားတယောက်နဲ့ခင်မင်ဆုံးမဲ့ရင်းနှီးပြီးတဲ့နောက်သူကလက်မထပ်နိုင်ပါဘူးဆိုတာဟာမိမအတွက်မိမတယောက်အတွက်ငြင်းရဲတစ်ခုပါပဲသူမရဲ့စကားများသည်တဆုံတယောက်ကိုအပြစ်တင်မှုလုံးဝမပါပဲသူခံစားချက်များကိုဖွင့်ထုတ်ပြနေသလိုပင်ဖြစ်သည်ကျမရဲ့ဝမ်းနည်းမှုကိုပို့ပြီးချေခွဲစီတာကသူဟာဂယုမဆက်သလိုပုံစံနဲ့ကျမမိသမီးမိကုံတွေကိုတခູ່မှမဖြေဘူးဆရာခမရကသူ့ကိုဘာရင်းမေးသလဲကျမမိတာမောင်ကဖြူလေးကိုလက်ထပ်ဖို့အစွန်းဆုံးဆုံးစူးစမ်းမှုတွေနဲ့ကြိုးစားတော့မှလားလို့မေးတယ်သူမပြေပါဘူးမောင်ကိုညာအတမကချစ်မြတ်နေရဆိုတော့မောင်ယုံရဲ့လားလို့မေးတယ်။သူမဖြေပါဘူး။ဒါရီကျမလုံးဝသိမခံနိုင်တဲ့အဆုံးမှာကျမမျက်ရည်ကျမိပါတယ်။ဥဖေအောင်ကလုံးဝဝင်မထောက်ပါ။သူ့အနာကလှဲ့ထွက်ပြီးအိမ်ထဲပြန်ဝင်မဲ့လို့တော့လေသူကအသွမ်းမခံပါဘူး။ကျမကိုပခုံးကနေဆွဲပြီးခေါ်ထားပါတယ်။ကျမမျက်ရည်ကိုသူအထူးထင်းထင်းကြည့်ပြီးသူကျမကိုစိုက်ကြည့်နေတာအကြကြီးပဲ။ကျမဘလို့မှရက်မနေနိုင်အောင်ဒူးတွေညွတ်လာတာနဲ့ရန်နာလယန်းကိုမှီပြီးရက်လိုက်ရပါတယ်။ရန်နာလယန်းကိုမှီလိုက်တဲ့အချိန်မှာသူပြင်မနေလေ။သူကကျမရှိမှကက်ကက်ကလေးရက်နေပါတယ်။ရန်နာကဘလောက်မြင်လဲ။နှစ်ပေခွဲမြင်ပါတယ်။ကျမတင်မနဲ့တညီတဲပါပဲ။ခမရကရန်နာကိုကြောပြထားသလား။ဘေးတိုင်းလား။ရန်နာကိုတက်တက်ကြောပြထားပါတယ်။ရန်နာရဲ့ဘယ်နေရာလောက်လဲ။လက်ဝဲအစွန်တောင်ကျုံကလေးမှာပါ။ရခင်တပတ်တုံကလက်ဝေပါတကူဤထင်းမြင့်ချက်စာရဲကိုရဲအော်ဦးစန်းမှဖက်ပြသွားပြီးမှယခုတစ်ပတ်မြန်နေစီတက်တဲ့အဖြစ်အစစ်စေးခံခြင်းကိုသူပထမဆုံးအချိန်တန်တရားဝင်လာသည်လက်ဝေပါတကူဤထင်းမြင့်ချက်တရားခံတက်သည်ခန်းငယ်တွင်လဲဝရန်ဒာဤလက်ဝဲထောင်ဂျူနာတွင်လက်ဝေရများနီးကပ်စွာရှိနေကြောင်းဖော်ပြထားသည်ထိုတက်တဲ့ခံချက်ကိုစေယုံပေါ်မှမြန်နေစီတည်ပြီးသားဟုတယောက်နဲ့တယောက်လောင်းရသည်ကောင်းပြီအဲ့ဒီထောင်ကျိုးကလေးမှာဘာဖြစ်ကြသလဲကျမမမရက်မနေနိုင်လို့ရန်နာကိုမိလိုက်တော့သူကကျမရန်နာပေါ်မှာထိုင်ပြီးလောက်တဲ့အထိပခုံးကဆုတ်ပြီးနှိမ့်ချလိုက်တယ်။နောက်ပြီးသူကကျမရဲ့မျက်ရည်တွေကိုတုတ်ပေးပါတယ်။နောက်ကျမမင်းစီကိုလက်နဲ့မပြီးကျမကိုငုံကြည့်တော့သူ့မျက်နှာကတကယ်ကိုကျမကိုတနာညံ့တာတော့မင်းမျက်နှာထားပါရှင်။အိန္ဒိယသည်အရေးကြီးဆုံးအပိုင်းဖြစ်သည်။မျက်နှင်းစီထွက်ချက်အရာတရားခံသည်ပြစ်မှုကျွလွန်ကြောင်းတေချာဖို့ဤအပိုင်းကအတိကြသည်ဤအချိန်မှာသူကသူ့လက်ကိုပြန်ရုပ်ပြီးနောက်ကိုဆုပ်လိုက်ပါတယ်ပြီးတော့ကျမပခုံးကနေကြောပြီးချိန်လိုက်သလိုထင်မိတယ်သူကဟောဟိုဆက်လေးပေါ်မှာတခုခုဖြစ်နေတာတော့တေချာတယ်အဲ့ဒါခမရဲ့ဆက်လေးမဟုတ်လားတဲ့ကျမရဲ့ဆက်လေးကန့်ကတ်ထားတာမှမဟုတ်ပဲကျမနည်းနည်းတွေးခဲ့မိဖို့ကောင်းတာပေါ့ဒါပေမဲ့အမတ်တမန်ကျမပင်လင်နာကိုနောက်ပြန်လှည့်ကြည့်လိုက်မိပါတယ်။အဲဩစရာပဲ။တိတ်ကိုရက်စတာပဲ။သူဒီလိုလုပ်လိုက်မယ်လို့ကျမဖဲနဲ့လုပ်ပြီးထင်ရခဲ့မလဲ။သူကျမကိုတင်အောင်တက်တာ။ကျမကတော့သူ့ကိုချစ်ခဲ့ပါတယ်။ဖခင်သခင်ကိုတိုင်တယ်ပြီးပြောရဲပါတယ်။ကျမသူ့ကိုယုံလဲယုံခဲ့မိပါတယ်။ကျမရဲ့ကျေးဇူးတွေကမှမထောက်ပဲတိတ်ရုံမှာပတ်ဆက်တယ်လူ။သူဘာလုပ်တယ်လဲ။သူကကျမရင်ဘက်ကိုပြုံးဆိုစောင့်တွန်းပြစ်လိုက်တယ်။ကျမကိုတွန်းချလိုက်တယ်လေ။တခုခုကိုဖန်းဆွဲမထားဘူးလားကျမဖန်းဆွဲလိုက်မိတာကလေတွေပဲဖြစ်နေပါတယ်ရှင်သူမျက်စုရှိရသူလှမ်းကြည့်လိုက်ဤမျက်စုကမြန်းနေစီကိုစိုက်ကြည့်နေသည်ထို့အချိန်တွင်မုန်တိမှုများစွာပါဝင်သည်ဟာကနေအသေးအေးပြီးလေထဲမှလွင့်သွားတာကခဏကလေးရဲ့အစမတန်အသေးခိုက်အောင်နာကျင်သွားတာတခုလုံးပဲတခုလုံးကျိုးပဲ့ချီခွဲပြီးအစိမ့်စိမ့်မောမောဖြစ်သွားပြီးတဲ့နောက်ကျမနောက်ဆုံးသိလိုက်ရတာကကျမတည်သွားပြီဆိုတာပဲ။ရုံငန်းထဲတွင်ပင်သက်ရှိုက်တန်တီရိုတန်တဲတဲထွက်လာ၏။ညနေစီဤ
ချဲအတုံရင်သောအတန်တိုးတိုးကလေးသည်နားထောင်သူများအဖို့ဂယုဏတပ်ဖွဲ့စပင်ဖြစ်သည်။ဒါဖြင့်အခုဖြစ်ဖြစ်တော်တာဟာဒေါသအလျားကိုရှမ်းဖြစ်တွန်းထိုးလို့မဟုတ်ပဲတမင်သက်သက်တွန်းချလိုက်တာပေါ့ဟုတ်လား။သူမကန့်ကွက်ပါ။ညာနေစီအပေါ်အာလုံဂယုဏတတ်နေခြင်းတွင်ထိုဂယုဏကိုဖယ်ရှားပစ်ဖို့သူစိတ်မကူးမိပါ။ဟုတ်ကဲ့တမင်သက်သက်တွန်းချတာပါရှင်။ခမရမအော်ဘူးလား။ကျမအော်လိုက်မိသလား။မအော်မိဘူးလား။မသိပါဘူးရှင်။ညာနေစီသည်မျက်လွှာချလျက်သူမ၏လက်နှစ်ဖက်ကိုတစ်ခုနှင့်တစ်ခုဆုပ်ထားသည်။ခမရမြေကြီးပေါ်ဖယ်အနေထားနှင့်ကြာသွားသည်လဲစောက်ထိုးလားတက်တယ်လား။ညာနေစီထံမှရှိုက်တန်တစ်ချပ်ထွက်လာသည်။ထိုရှိုက်တန်သည်ထိန်ချုပ်ထားလျက်ကပွင့်ထွက်လာသောတူတူအေးအေးကလေးဖြစ်၏။ကျမတစ်ခုလုံးနဲ့ကြားလိုက်တယ်လို့ထင်တာပါပဲ။ဘာမှမသိပါဘူး။တရားသူကြီးကညာနေစီကိုစူးစိုက်ကြည့်နေတော့လဲမျက်နှာမှာဘာခံစားချက်မှမပေါ်ပါ။မမြနေစီတရားခံကခမရဟုတ်တပ်ဖို့ဘယ်နှခါချိန်မောက်ဘူးတလဲနှစ်ခါပါအဲ့ဒီအကြောင်းပြောပြပါအောင်တခါကတော့ကျမကိုတွမချခင်တရားကပါဖြူလေးဖေကိုတွားပြောရဲ့ပြောကြည့်ပြောပြတာနဲ့တပြိုင်တည်းခမရသိစေရမယ်တဲ့နောက်ခါကရောအဲ့ဒီအရင်တလားကြော်ကြော်လောက်ကပါအဲ့ဒီမှာအဲ့ဒီနေ့ကသူ့ခီးထွက်တဲ့နေ့ပါသူ့ကိုကျမမန်လေးတော့မဲ့အကြောင်းမန်လေးရောက်ရင်သူ့ဒေါက်တာဒေါ်တင်တင်နဲ့တွားတွေ့မဲ့အကြောင်းပါလေအဲ့တော့သူကကျမကိုလူတွေအများကြီးရှိမှပခုံးကနေစုံရမ်းပြီးစောက်တွန်းလိုက်တယ်။မြေကြီးပေါ်လဲကျသွားပါတယ်။အဲ့ဒီအချိန်မှာသူပြောတဲ့မမစီသွားရင်ခမည်းကိုကြုံတက်ပြစ်မယ်တဲ့။သူစိတ်ဆင်းရဲသွား၏။ညနေစီလင်းညာနေခြင်းမဟုတ်ပါ။အဲ့ဒီတုန်းကဘေးနားမှာဘသူတွေရှိသလဲ။ကျမရဲ့အိမ်ရှင်အတော်ဒေါ်တုံးရှိပါတယ်။ဥဖေအောင်ဒီအတန်ကြာကြာငြိမ်သက်ပြီးညာနေစီကိုငုံကြည့်နေ၏မေးခွန်းကိုစနေဟန်ရှိပါသည်မမြနေစီကျွန်တော်တခုမေးဦးမယ်နော်ခမရနဲ့တရားခံနဲ့ချစ်သူရေးသားဖြစ်ခဲ့ကြရတယ်ဆိုတာခမရထွက်ချက်တည်းမှာထင်ရှားနေတယ်ဒီတော့အခုတရားခံအပေါ်မှာဘယ်လိုစိတ်သဘောထားရှိသေးလဲခမရသူ့ကိုမုံသလားကျမမုံလို့မရပါဘူးရှင်ကန့်ကွက်ပါတယ်ခမရသူထိုင်ရမှာခမန်းခမန်းထား၍ကန့်ကွက်လိုက်တော့လဲတက်သေးကဖြစ်ပြီးနေပြီတရားသူကြီးကပြုံးကြည့်သည်ကန့်ကွက်ချက်ကိုပယ်ပါれသူဘာမှမတတ်နိုင်ပါနေရာတွင်ပြန်ထလာရ၏တရားလိုဘက်ကမေးစရာမရှိတော့ပါဘူးခမညာသူထိုင်ရမှပြန်ထလာရပြန်သည်ညနေစီသည်သူ့ကိုလုံးဝမောမကြည့်ပါမျက်လွှာချလျက်စပွဲမျက်နှာပြင်ကိုစိုက်ကြည့်နေသည်မမြနေစီခမညာတို့တိုက်ဝန်ထမ်းသားရဲ့ဘေးကိုမျက်နှာပြင်ကနေရွှေ့ထုတ်ထားတဲ့အမိုးပြားကလေးတွေရှိရနော်ညနေစီချက်ချင်းမဖြေပဲသူ့ကိုမောကြည့်သည်နူးညံ့သောမျက်နှာကလေးဖြစ်သည်အမိုးပြဟုတ်လားသူမ၏မသိနာမလဲဟန်မျက်နှာလေးကိုကြည့်ရင်သူ့ဒေါသကိုထိန်ချုပ်၍ပြုံးလိုက်သည်အုတ်အဆုံးချွတ်အပြားကလေးတွေလေအောက်ကပြတင်းပေါက်ကိုမိုးရေကားထားတဲ့အပြားကလေးတက်ပုံတောင်းပြီးပြရအောင်လားဩဟုတ်ကဲ့ရှိပါတယ်နေပါစေရှင်ကျမသိပါပြီအဲ့ဒီအုတ်အမွန်ပြားလေးတွေပေါ်မှာခမရမကြခဏတက်ရက်ဖူးတယ်ဟုတ်လားကျမဟုတ်ကဲ့အဲ့ဒီပုံမှာတက်ရက်ပူပါတယ်ရန်နာကနေကြောပြီးလမ်းကူးလိုက်ဖို့လွယ်သလားဟုတ်ကဲ့တိတ်မခတ်ပါဘူးရှင်သူအတက်နိုင်ဆုံးလေးတန်ကိုမအောင်ပြုတ်ပြင်းလျက်နောက်မေးခွန်းတစ်ခုကိုဆက်မိလိုက်သည်ခမရအဲ့ဒီအမိုးပြားလေးတွေပေါ်တက်ရက်ပြီးလက်ချက်မလားလက်မထက်ဘူးလားလို့မျက်စုကိုချိန်ချောက်အချက်ခံခဲ့သေးတယ်မဟုတ်လားအိုးကျမအဲ့လိုမလုပ်ခဲ့ပါဘူးရှင်အဲ့ဒီညကအုတ်ပြားပေါ်လုံးဝမတက်ခဲ့ပါဘူးညနေစီမျက်နှာတွင်နားမလည်နိုင်လို့ဇဝေဇဝအမူအရာကိုတွေ့ရသည်ရှေ့ဆက်၍ဆွဆွဲလျင်ဥဖေအောင်ကကန့်ကွက်တော်မူသူအောင်မြင်စွာနောက်ဆုတ်လိုက်၏မမြနေစီအရင်တုန်းကအဲ့ဒီတိုက်ဟာအဝါရောင်တော့ဟုတ်ကဲ့အခုအစိမ်းအောင်ပြောင်းနေပြီမဟုတ်လားအဲ့ဒီအရာပြောင်းထုတ်ထားတဲ့ကိစ္စမှာခမရဲ့အကြံဉာဏ်ဘလောက်အထိပါဝင်တယ်လဲကန့်ကွက်ပါれခမရဥဖေအောင်ကမတ်တရရဲ့တရားသူရရှိရာကိုလှည့်ကြည့်လိုက်သည်တရားခံအကျိုးဆောင်ကြီးဟာထင်ရှားခြင်းမရှိသေးတဲ့အကြောင်းအရာချင်းအားကိုထင်ရှားပြီးဖြစ်သလိုမင်းနေပါတယ်။တရားခံအကျိုးဆောင်ကြီးရဲ့မိကုံကိုပြင်မေးပါ။ဟိုတရားသူကြီးကဆုံးဖြတ်ပေးသည်။သူစိတ်မသက်သာဘူးခေါင်းငိတ်ပြလိုက်၏။တိုက်အယောင်ပြောင်းထုတ်တဲ့ကိစ္စမှာခပြားအကြံဉာဏ်ပေးခဲ့သလား။ကျမကအစိမ်းအောင်နဲ့တဲလို့အစိမ်းအောင်တုတ်ချင်တယ်လို့တော့အကြံဉာဏ်ပေးခဲ့မိပါတယ်။တိုက်ကိုစေတော့ဖို့အိမ်ရှင်ဒေါ်တုံကိုခမရကစားပြီးအကြံပေးတိုက်တွန်းတာမဟုတ်လား။ဥဖေအောင်အေးအေးဆေးဆေးထိုင်နေသည်။
ကိုအမှုတွေကိုယုံကြည်စိတ်ချသောရှင့်နေအမှုရာပင်ဖြစ်သည်။ဟုတ်ပါဦးရှင်။တော်တုံကစိတ်တုပ်ဖို့စီစဉ်နေတာကြပါပြီ။ကြာလာပြီဆိုတာဘလောက်ကြာကြပြီလဲ။ကျမရောက်ခရေကပါပဲ6လ9လလောက်တော့ရှိမှာပေါ့။အဲ့ဒီ6လတုန်းကစီစဉ်ရုံစီစဉ်ပြီးအခုမှဝုန်းနိုင်ကြီးထစိတ်တုပ်တာခမရရဲ့တိုက်တွန်းကူညီမှုကြောင့်မဟုတ်လား။မဟုတ်ပါဘူး။သူတက်ပြင်းချလိုက်၏။သူမှအလွန်ကောင်းပါသည်။အစိမ်းရောင်တုပ်ဖို့ကိစ္စထွားတော့နဲ့ခမရဘယ်တော့ကပြောလိုက်ကြတယ်လဲစေယုံဘောကျမစီလူမမာလာမင်းပြောပြကြပါတယ်စေပြင်တော့ကိုခမရအစပြောတော့မဟုတ်လားမဟုတ်ပါဘူးသူကအစပြောပါတယ်သူမြန်နေစီကိုမျက်နှာထားတင်းတင်းဖြင့်စိုက်ကြည့်မယ်လို့ဤတဲလူမျိုးမဖြစ်နေတဲ့လူမမာတယောက်ကိုလူမမာမေးလာတဲ့သူကတိုက်စီတော့ဖို့ကိစ္စအရေးတကြီးဆွေးနွေးတယ်လို့ပြောချင်တာလားကန့်ကွက်ပါတယ်ခမရဥဖေအောင်ငုံကနေထားရလိုက်သည်တရားကဲအကျိုးဆောင်ကြီးဟာတရားလိုတက်တည်စီကသူလိုချင်တဲ့အဖြေကိုမရရအောင်နှစ်ထုတ်နေခြင်းဖြစ်ပါတယ်။ကန့်ကွက်ချက်ကိုလက်ခံနေအကျိုးဆောင်ကြီးရဲ့မိကုံးကိုတက်တည်ကလည်းဖြေပြီးသားပါ။သူဦးနှောက်ချသွား၏။ဒေါ်တုံကိုပြန်လည်မေးသည့်အခါဒေါ်တုံကကွဲလက်ထွက်ဆိုလျင်တော့ကောင်းပါရဲ့။မိသူထွက်ဆိုပါဘူးတင်ကြားပေးထားလျင်တော့ပြဿနာ။ဒီတိုင်းဆိုလျင်သူ့ကိုကူညီနိုင်မဲ့သူမှာမိဘမဲ့မိန်းကလေးဂေဟာ၏ဒီဟာမှုတယောက်သာရှိတော့သည်စေတုပ်ဖို့ကုန်ကြစီကိုတော့ခမားထုတ်ပေးခဲ့တယ်မဟုတ်လားညနေစီကသူ့ကိုမျက်လာပင်ကြည့်၏သူညနေစီမျက်လုံးများကိုဆူရှစွာစိုက်ကြည့်နေလိုက်သည်မျက်စုကိုသူမအလိုရှိရသောစွဲဆောင်တင်းတင်းခဲ့သောမျက်လုံးများထိုးမျက်လုံးများရဲဝဲလာပါသည်သူတို့မှမရှိသေးလို့ကျွန်မစိုက်ထားတာပါခမားကိုဒေါ်တုံတို့လူမမာလာမေးတာဘယ်နည်းကလဲညနေစီသူ့ကိုမောမကြည့်ပါကျမတရိယပြီးတရချာဆိုတော့အေး20နှစ်နေပေါ့တိုင်စေးတုပ်ဖို့ကိစ္စခမားကအစဖော်ပေးတာမဟုတ်လားမဟုတ်ပါဘူးသူကပဲပြောပါတယ်သူတို့ငွေကြေးနဲ့ပတ်သက်ပြီးအခုလိုလူသိရှင်ကြားထုတ်ပြောတာကိုကျမအားနာပါတယ်ညနေစီနှကန်းတွင်အပြုံးရိပ်ရိပ်ကလေးထင်ဟန်နေသည်ဒေါ်တုံကပြောတယ်တိုက်ကိုစေးတုပ်ချင်နေတာကြာပြီလေအခုစေးပြန်တော့ရင်ကောင်းမလားလို့တယ်မိတွေကလည်းအမှုဖြစ်တဲ့အိမ်ဆိုပြီးလာလာကြည့်ကြပြကြရင်လည်းကြည်ကြနဲ့မနှဲပါဘူးလေဒီတော့မြန်နေစီကိုလည်းအားနာပါတယ်တဲ့ဝေတတောင်းလောက်လွင်ရင်ခဏချီထားပါတယ်လာကနဲ့နှိပ်ပေးပါမယ်တဲ့သူတအံ့တအောပုံစံမဖြစ်အောင်ထိန်းထားလိုက်ရသည်သူအမှန်ပြောနေခြင်းလားလိန်ညာနေခြင်းလားမဝဲကြားတတ်ပါအဲ့တော့ခမရဝမ်းသာအားရပတ်စံထုတ်ပေးရောလားကန့်ကွက်ပါတယ်ခမရဥဖေအောင်နောက်တစ်ချိန်မတည့်ရရွေးကန့်ကွက်ရရင်သူမှားတော့မယ်သူဟာသူတရိယာလိုက်၏သို့တော့မေကုံးကလွန်သွားပြီတရခဲအကျိုးဆောင်ကြီးနေနဲ့မေကုံးကိုတတိထားမေဖို့ရုံးတော်ကတတိပေးပါတယ်သူမျက်နှာဖြန်းကနေပူနေသွား၏မြန်နေစီသည်တရားသူကြီးကိုငေးနေသည်ရုံးငယ်ထဲတွင်ဖြစ်ဖြစ်သမှဘာမှမရိပ်မိသလိုအဲ့တော့ခမားပတ်စံထုတ်ပေးလိုက်ရောလားဟုတ်ကဲ့ငွေတစ်သောင်းထုတ်ပေးဖို့ကျမနဲ့ဆက်တူလုပ်ငန်းရှင်တယောက်စီစာရေးပြီးလက်မှတ်ထိုးပေးလိုက်ပါတယ်စေယုံဘောကနေပဲလားဟုတ်ကဲ့စေယုံကရင်ကနေပဲကျမညာလက်တစ်ခုကတော့ဖျားသခင်အလိုတော်ရအကောင်းကျန်နေပါရဲ့ရှင်။သွားပြီ။မြန်နေစီဤစကားပြောလေပတ်မှုလိုရာဆွဲယူမှုတို့ကိုသူချီးကျူးရပါတော့မည်။သူမချီးပြုံးပြုံးလိုက်ရလေသည်။အစိမ်းရောင်နဲ့တဲတယ်လို့ဘလို့လို့သိရလဲ။ဘေးရင်ဆရာကဟောတာပါ။ဒါဆိုဘေးရင်ဆရာကစိတ်ထုတ်ခိုင်းလို့ပေါ့ဟုတ်လား။မဟုတ်သေးဘူးရှင်။ဘေးရင်ဆရာကစိတ်မထုတ်ခိုင်းပါဘူး။အစိမ်းရောင်ဆောင်ခိုင်းတာပါ။ဒေါ်တုံကစိတ်ထုတ်တာနဲ့ဘေးရင်ဆရာအစိမ်းအောင်ဆောင်ခိုင်းတာနဲ့တိုက်ဆိုင်သွားလို့ပါသူချောင်းပိတ်မိဖို့အားယူလိုက်သည်အစိမ်းအောင်ဆောင်မှုဆိုရင်ကြောက်တို့အဝတ်စားတို့ကိုဆောင်လို့မရဘူးလားညာနေစီဤစွန့်အားသွားပြီးမှအသက်ကြီးနေစွာဖြစ်၏ကြောက်ကလောလောဆယ်စိမ်းယုံဘောကလက်လက်မမီသေးပါဘူးရှင်အဝတ်စားအစိမ်းအောင်လဲဆောင်မှာပေါ့လောလောဆယ်မရသေးလို့ပါရှင်ဒါဖြင့်ခမားတိုက်တစ်ခုပဲအစိမ်းအောင်ဆောင်တာပေါ့ဟုတ်ပါတယ်ခမရရဲ့ကိုပိုင်တိုက်လည်းမဟုတ်ဘဲနဲ့လေ။မြန်နေစီဤမြေဝန်းများတွင်ကြောင်ပိတ်ခံရသောအရေးအငွေ့များပေါ်ပေါက်လာသည်။ဟုတ်ကဲ့။ဒါကကျမလောလောဆယ်နေနေတာမို့ပါ။ကိစ္စမရှိပါ။ခမရကိုယ်တိုင်ဘေးနေမိသလား။မြန်နေစီချက်ချင်းမဖြေပဲခဏညင်တက်သွား၏။သူစဉ်းစားချိန်မပေးနိုင်ပါ။ဖြေလေ။ခမရကိုယ်တိုင်မိတာလား။ဘဲကဘေးနေစရာလေ။မြန်နေစီကအနှဲငယ်ပြုံးမြတ်၏။ကျမကိုယ်တိုင်မိတာမဟုတ်ပါဘူး။တသက်ကမိပေးတာပါ။ကျမရန်ကုန်ဆေးရုံမှာတတိလစ်နေတော့ကျမတည်သလားရှင်လားမသိလို့ဖေးရင်ဆရာကြီးတွားမိတယ်လို့ပြောပါရယ်ရှုပ်ကုန်ပြီ
ထိုအရှုပ်ကိုမြန်နေစီရှင်းနိုင်မလားသူသိချင်၏အခုလိုတည်ရေးရှင်ရဲ့ကိစ္စမှာအိမ်ပေါ်မှာကလေးရရဘေးရရရအပေါ်လုံးဝအားကိုးနေတယ်လို့ယုံကြည်ပါသလားကျမအသက်ရှင်ရေးအတွက်ဆေးရုံကဆရာဝန်နဲ့အစွမ်းကုန်ကြိုးစားနေကြပါတယ်ရှင်ကျမကအဲ့ရပေါ်မှာဘာမှမလုပ်နိုင်တဲ့အတူတူလုပ်နိုင်တဲ့လူကလုပ်ပေးတာကိုကျေးဇူးတင်လက်ခံရတာကျမအတွက်ဘာမှအပန်းမကြည့်ပါဘူးရှင်သူမကကြမ်းကျင်စွာလက်ထွက်သွားလေသည်သူမမကြင်မကြမ်းဖြစ်သွား၏ဒါဖြင့်ငွေတစ်သောင်းတောင်အကုန်ခံပြီးရေဒီယာခြေတယ်ပေါ့ဟုတ်လားဥဖေအောင်ထိုင်ရမှာထရော့မီဟန်ပြင်ကမြန်းနေစီကစဝေစဝဟန်ဖြင့်မော့ကြည့်သည်အိုးငွေတစ်သောင်းကတော့အစင်းအောင်မတုတ်လဲသူတို့တခြားအယောင်တုတ်လဲကျမကခြေရမှာပဲလေမထူးကြပါဘူးရှင်သူမြန်းနေစီကိုကြည့်၍ချီကျူးလိုက်ပါသည်ဖေရင်မေးတယ်ဆိုတာမွေးသက်ကလေးလိုတာပဲတတိလက်တဲ့လူရဲ့မွေးသက်ကလေးကိုဖေရင်ဆရာကဘလို့လုပ်ပြီးသိပါတယ်လေဟုတ်တတက်ကကျမရဲ့မွေးတဲ့ကိုအလိုရပါရှင်မွေးတဲ့ကလေးကိစ္စလေးတခုတည်းနဲ့တတက်ကိုပြန်ခေါ်တက်တည်ခေါ်ရမှာတော့မတန်ပါကောင်းပြီဘေဒင်ကအစိမ်းရောက်တဲ့တယ်လို့ဟောပြောတာကိုစိမ်းရုံပေါ်မှာသတိလစ်နေတဲ့ခမရကဘလို့လို့သိလဲတတက်ကပဲပြောတာပါဘယ်တော့ကပြောလဲသူစက်တိုက်မိလိုက်ဤကျမသတိရတဲ့နေ့ရဲ့နောက်တနေ့20ရက်ရဲ့ညနေမှာပါဟောစတန်စာရွက်ကလေးတော့ပြပါသေးတယ်အခုခမရစီမှာအဲ့ဒီဟောစတန်ပါလာသလားအေးမရှိတော့ဘူးရှင်ဆေးဝင်မှာကြံနေခဲ့တာပေါ့ဒါဖြင့်ဘေးရင်စာရွက်ကိုတက်တေကန်ဖြင့်မတင်နိုင်ဘူးပေါ့ဟုတ်ပါတယ်တရားခန်အကျိုးဆောင်ကြီးအနေနဲ့မင်းနေတဲ့မိကုန်းတွေဟာအမှုနဲ့ဆက်ဆိုင်တဲ့အကြောင်းချေရဖြစ်ကြောင်းတက်တေထူနိုင်ပါသလားတရားသူကြီးကရုံးခန်းနယ်ရန်တွေချိန်ထားတဲ့တိုင်တိုင်ကိုလှမ်းကြည့်ပြီးမိတော့သူစိတ်ညစ်သွား၏တရားသူကြီးမင်းခင်ဗျာတရားလိုဟာဝရဏနာကနေတွန်းချခံရတာမဟုတ်ပဲတိုင်မျက်နှာပြင်အုံနေရကနေရှေ့ထုတ်ထားတဲ့အမိုးပြားကလေးပေါ်ကနေကြာချင်းဖြစ်ကြောင်းတရားခံဘက်ကတတ်တည်ထူရန်တခုတည်းသောတတ်တည်ခံအမှန်သာဖြစ်တဲ့လောလောလတ်လတ်လက်ဖွေရနဲ့ခြေဖွေရတွေဟာတိုက်အစိမ်းအောင်ပြောင်းတုတ်ခြင်းအပြင်ဖြည့်ဆည်းခံလိုက်ရပါတယ်ခင်ဗျာဒါဟာတတ်တည်ခံပုံမှရှေ့အရာဆက်ဆက်သောအကြောင်းချင်းရာဖြစ်ပါတယ်ခင်ဗျာတိုက်ကိုအစိမ်းအောင်တုတ်ခြင်းဆိုတဲ့တရားလိုအမှုရာဟာအခင်းဖြစ်ပွားပြီးတဲ့နောက်ပိုင်းအမှုရာဖြစ်ပြီးအဲ့ဒီအမူအရာကြောင့်ခြေဝရလက်ဝရတွေပျက်စီးသွားခြင်းဖြစ်ပါရယ်ခင်ဗျာဆက်မေးပါတရားသူကြီးခေါင်းငြိမ်၍ခွင့်ပြုလိုက်၏မမြနေစီခင်ဗျားတို့ဟာရေအေးပိုင်နဲ့အမှုတစ်ခုမှာအခင်းဖြစ်ပွားတဲ့တိုက်ကိုခွင့်ပြုချက်မရဘဲမိမိသဘောဆန္ဒလျောက်ပြုပင်ပြင်ဆင်မှုမလုပ်သင့်ဘူးဆိုတာမသိဘူးလားသူမသည်ကိုခင်စော်ကိုငင်းငေးကလေးမော့ချီ၍ပြုံးသည်ထို့ပြုံးသည်မသိနာမလဲသူတူ၏စဝေစဝါအပြုံးကလေးဖြစ်သည်ကျမအဲ့ဒီကိစ္စကိုတိတ်တော့မသိပါဘူးရှင်။ဒေါ်တုံကပတ်ဆက်ချီလို့ပတ်ဆက်ထုတ်ပြီးရင်ဖြစ်နိုင်ရင်အစိမ်းအောင်တော့ပေးဖို့အကူအညီတောင်းတဲ့သဘောပါပဲရှင်။ဒါပေမဲ့ရဲကလက်ဖွေရာတွေပါတွေရုံးမလားမသိဘူးလို့တော့ဒေါ်တုံကိုတတိပေးခဲ့ပါသေးတယ်။ဒေါ်တုံပြောရမနေ့ကပဲလက်ဖွေရာတွေယူသွားပြီလို့ဆိုလိုပါ။သူပါဆက်အဟောင်းသားဖြစ်မတော့အောင်စိတ်ကိုထိ ंछ ုတ်ထားနိုင်တော့လေ။ညနေစီကိုလွယ်လွယ်ကလေးသဘောထား၍မဖြစ်ကြောင်းဝန်ခံလိုက်ရသည်။သူဖိုင်တွဲကိုလှန်လျော၍ကြည့်လိုက်သည်တကယ်တမ်းမေးရမိမိကုံများကိုသူအလွတ်ရနေပြီဖြစ်ပါသည်မမ်းမြနေစီလွန်ခဲ့တဲ့လေးကနှစ်ကခမည်းရန်ကုံမှာဘာအလုပ်တွေလုပ်ခဲ့ပါသလဲမြနေစီကနှကန်းတိတိဆေး၍သူ့ကိုကြည့်သည်ခဏအတွင်းမျက်နှာပြန်၍လျှော့တော်သည်သူမခေါင်းငုံလိုက်ပြန်သည်စတိုးဆိုင်မှာအယောင်စီလောက်ဖူသလားဟုတ်ကဲ့မလွယ်မရှောင်သာ၍ပြောလိုက်ရတော့မြနေစီအတန်မှာတိုးတိမ်နေ၏စားတော့တဲ့တကူမှာဇပွဲတို့လောက်ဖူသေးတယ်မဟုတ်လားညနေစီဤနှကန်းကတဝက်ပြုံးလာသည်ဇပွဲတို့မဟုတ်ပါဘူးရှင်အဲ့ဂျုံကြိုရတဲ့အလောက်ပါအဲ့ဂျုံမဲလို့ခေါ်ပါရဲ့ရှင်ကျမအဲ့ဒီအလောက်ကို6လောက်လောက်ပဲလောက်တာပါအဲ့ဂျုံကဘယ်မှာနေသလဲသူမခဏစွန့်အောင်သွားသည်ညနေစီလည်းလည်းစူးစမ်းနေဟန်တူဤသူမကိုထွက်ပေါက်မပေးနိုင်ပါအဲ့ဒီဂျုံကလမ်းမတော်တိုက်ခန်းမှာနေခဲ့တယ်မဟုတ်လားဟုတ်ပါတယ်တကယ်လားကတော်တော်များမှာပေါ့နော်။သူမမောကြည့်သည်။မျက်ဝန်းများစိမ့်မောင်လျက်အယောင်လက်နေ၏။ဟုတ်ကဲ့အေးတကယ်လားကကိုဘသူပေးတယ်လဲရှင်။သူအဖေကိုကြာရှည်စွာစောင့်မနေနိုင်ပါ။မမျက်နှင်စီဦးစိန်အောင်ကိုသိသလား။ဟုတ်ကဲ့သိပါတယ်။သူမမျက်လောချထား၏။တော်တော်ရင်းနှီးသလား။ရင်းနှီးပါတယ်။အတန်ကတတိထားဖြစ်သူနည်းနည်းတွန့်ဆုံနေ၏။သူကတကယ်လားကပေးတာမဟုတ်လား။ဟုတ်ကဲ့သူမအတန်းတိုးဝင်သွားတော့
ူကျင်းတ်တော်မူသည်ဦးစိန်အောင်ဟာခမည်းတိုက်ခန်းကိုဝင်ထွက်တော်လာလေးရှိရမဟုတ်လားကန့်ကွက်ပါရခမည်းဦးဖေအောင်ပြန်၍မတ်တက်ရလိုက်၏ကန့်ကွက်ချက်ကိုလက်ခံနေကိစ္စမရှိပါသူမေးချင်သောမိကွန်းကိုမေးလိုက်ရပြီးနောက်တစ်ချက်စူးစမ်းကြည့်ရအောင်မေးဘေးကိုပြောင်းလာခင်ရန်ကုန်စမ်းကြောင်းမှာနေသေးတယ်မဟုတ်လားဟုတ်ပါတယ်ငားနေတာလားကျမပိုင်နေအိမ်မှာအော်ဟုတ်လားသူအံ့ဩချင်အောင်ဆောင်းလိုက်တော့လေမပြီးနိုင်ပါဘိုးဘာမအိမ်တော့မဟုတ်ဘူးပေါ့နော်ဝယ်လိုက်တာမဟုတ်လားဟုတ်ကဲ့ဥစင်အောင်ကနေငွေစိုက်ပေးပါတယ်မမေးရပဲဖြည့်ချင်းဖြစ်ပါတယ်သူကြိတ်ပြုံလိုက်ဤဘာကြောင့်စိုက်ပေးတယ်လဲခမည်းနဲ့ဥစင်အောင်ရဲ့ယဉ်ညီမှုကိုသူ့မိသားစုမသိအောင်နှုတ်ပိတ်ခါကန့်ကွက်ပါတယ်ခမည်းဦးဖေအောင်မတရရွေကန့်ကွက်ပြန်သည်သူမျော်လင့်ထားပြီးဖြစ်ပါသည်ကန့်ကွက်ချက်ကိုလက်ခံနေတရားခံအကျိုးဆောင်ရှင်နေကြည်မေဘုံတွေကိုတတိထာမေဘုံရုံးတော်ကနောက်တစ်ချိန်တတိပေးလိုက်ပါတယ်။သူကျင်းနဲ့စာပြန်၍ခေါင်းကြီးလိုက်နေသည်။ထို့နောက်နောက်ဆုံးခုခံမှုအဖြစ်မေဘုံတစ်ခုကိုပြုံးခနဲကောက်မိလိုက်သည်။မမျက်နှင်းစီခမယာအရင်တုန်းကကိုကိုကိုတေချောင်းချံမှုစူးစားမှုတွေမဟုတ်လား။ကန့်ကွက်ပါတယ်ခမယာ။ဒါဟာအချင်းဖြစ်ကြောင်းရနဲ့မဆက်ဆိုင်ပါဘူး။ဦးဖေအောင်ကန့်ကွက်ချက်ကိုသူ့လုံးဝအရှုံးမပေးနိုင်ပါဘူး။တရားသူကြီးထံမှာဆုံးဖြတ်ချက်မရသေးမီသူအလဲအမြန်ရှေ့တူသွားလိုက်၏တရားသူကြီးမင်းခမဗရန်ဒါကိုတရားလူကိုဗရန်ဒါကနေတွန်းချတယ်လို့စွပ်စွဲမှုကြောင့်ကျွန်တော်အမှုတွေဟာဒီတရားရုံးမှာရင်ဆိုင်နေရခြင်းဖြစ်ပါတယ်ကျွန်တော်အမှုတွေကတွန်းချတာမဟုတ်ပဲတရားလူကိုယ်တိုင်သူစင်စားနဲ့သူခုံချပြီးကိုကိုကိုတေချောင်းကြံနေဆိုတာပေါ်လွင်အောင်ကျွန်တော်တို့တသက်သေထူဖို့ကြိုးစားနေခြင်းဖြစ်ပါတယ်တရလူဟာငယ်စဉ်ကကိုကိုကိုတေချောင်းကြံစီဘူးလားလဲကျွန်တော်တို့သိရှိပြီဖြစ်ပါတယ်ပထမအချိန်တေချောင်းကြံစီဘူးသူဟာနောက်တစ်ချိန်တေချောင်းကြံစီဖို့ဝင်းမလေးတက်တာကိုဆေယောသာကူဆရာဝန်များရဲ့စီးပညာဆောင်မများအရာကျွန်တော်တို့သိရှိပြီဖြစ်ပါတယ်ဒါကြောင့်တရလူဤငယ်စဉ်ဘဝတေချောင်းကြံမှုကိုပေါ်လွင်အောင်မေးခွန်းပြုပါခင်ဗျာတရားသူကြီးအဖေကိုရှင်တထိတ်ချင်းစောင့်နေရ၏တရားသူကြီးကခေါင်းနှင်းနီးကန့်ကွက်ချက်ကိုလက်မခံပါ။သူတက်ပြင်းချလိုက်၏။ကဲမမျက်နှင်းစီစောစောကမိကွန်းကိုဖြေးပါအောင်။ခမားအရင်ကကိုကိုကိုတေချောင်းချံဘူးလေမဟုတ်လား။ဟင်။တခါမှအဲ့လိုမကြံစီဘူးပါဘူး။အလွယ်တကူဝန်ခံလိုက်မည်မဟုတ်ကြောင်းသူတွက်ဆထားပါသည်။သူမျက်နှင်းစီကိုစိုက်ကြည့်တော့လေအချင်းဤတာဖြစ်ပါသည်။သူမှသူ့ကိုမောမကြည့်ပါ။ကောင်းပြီ။သူမိကွန်းတစ်ခုပြောင်းမိလိုက်၏။ဒီဘိန်းမြို့ဘော်ကမိဘမဲ့မိန်းကလေးကခမည်းနေခဲ့ပူတာတရားလုံးတစ်ခုလုံးညင်သက်သွားသည်ဦးဖေအောင်ဤမျက်လုံးများတွင်အံ့ဩရိပ်ကိုတသေးချာချာမြင်လိုက်ရသည်ညာနေစီသည်စက္ကန့်အတော်ကြာညင်သက်နေပြီးမှရှေ့နေကိုမောကြည့်သည်သူမမျက်လုံးထဲတွင်မခံကြည့်တာမို့မခံကြည့်မခံတာဖြစ်မှုကိုတွေ့ရသည်လင်ညာတော်မီအရေးကလက်ခနဲပေါ်လာပြီးနောက်သူမလက်လျှော့သွား၏ဟုတ်ကဲ့နေခဲ့ပူပါတယ်ဘယ်နှစ်နှစ်ကြာအောင်နေခဲ့တလဲသူမခဏစဉ်းစားပြီးအမှတ်တိုင်းဖြေဖို့စဉ်းစားဟန်တူသည်ကျမစနေကနေ15နှစ်အရွယ်ထိတော့9နှစ်လောက်ပါအဲ့ဒီမိဘမဲ့မိန်းကလေးကမှခမားနေတုန်းကခုခုကူတေချောင်းကြံ့ပူတယ်မဟုတ်လားဟင်အင်းမကြံ့ဘူးပါဘူးသူဖိုင်တွဲကိုလှမ်းကြည့်လိုက်ဤလုံခဲ့တဲ့စကားနေကခရမူးလုပ်ခဲ့တဲ့ဒေါ်စစ်စီမတန်မှာကူထားသောစာရဲစာတမ်းများဖြစ်သည်1989ခုနှစ်နိုဝင်ဘာလတုန်းကခမားရဲ့လက်ကဝတ်ကိုပလင်းခွန်းနဲ့လှီဖို့ကြိုးစားခဲ့မှုတွေမဟုတ်လားဒီမှတ်တမ်းထဲမှာပါနေတယ်ညာနေစီမဖြေပါဦးဖေအောင်ကလည်းလုံးဝမကန့်ကွက်ပါဖြေလည်းမမြင်နိုင်စီအားလုံးခမားအဖေကိုစောင့်နေကြတယ်ညာနေစီခေါင်းရက်ဤဟင့်အင်းအဲ့ဒါမဟုတ်ဘူးသူထောင်းနေဒေါ်ပေါ်သွားဤခမားနဲ့အိမ်ချင်းကလျက်နေတဲ့အချီဆိုင်နေတဲ့ကောင်မလေးကကြရမှုကိုပြောပြလို့ခမားအသက်ရှင်နေရတာဆိုတာကိုမှတ်မိရဲ့လား။သူမငြိမ့်တတ်နေသည်။သူမညာနိုင်မှာ။ဖြေလေမှတ်မိရင်လည်းမှတ်မိတယ်။မမှတ်မိရင်လည်းမမှတ်မိဘူးပေါ့။မမှတ်မိပါဘူး။အဲ့ဒီတုန်းကကြရမှုကတော့ဆစ်စီဆိုတာရောခမားသိရဲ့လား။မသိပါဘူး။အေးကိစ္စကိုသူလက်လျှော့လိုက်သည်။ခမားကြရကနေဘာကြောင့်ထွက်ပြေးခဲ့တယ်လဲ။ကျမမနေချင်တော့လို့ပါ။ဘာကြောင့်မနေချင်တာလဲ။ညာနေစီချက်ချင်းမဖြေပါသူစိတ်ကိုထိန်ချုပ်လျက်တက်ပြင်းချလိုက်၏အိမ်မနေရတာမပြောလို့လားဟုတ်ကဲ့ထိန်ချုပ်မှုတွေနဲ့ခမားမနေတတ်ဘူးပေါ့ဟုတ်လားညနေစီမြေဝန်းများစုကနေလက်တော်ပြီးမှပြန်၍ဖြော့တော်သည်ကျမအိမ်မနေရရင်ချိန်ကြီးရတာနဲ့
三呀，你那边怎么呗？这边看呀哈，俺这边伢送你喽，出来给俺路标么啦？伢恁几个滴滴答答答边差异，好开心！俺路有啥么送人骗来嘛嘞？给伢个出皮了，把他们送看呀陪我多的嘞。伢恁几个都不忙这边，连烟就啥的，都嘛没表么烟，看天天三几多几嘛，都嘛谁没多很注意。怎么没啥没事？旁边个阿英多巴嘞？阿英伢个怕撇的嘞？都嘛伢拉茶叶帮忙撇吧，我乎撇的。都谁个天秋茶叶便宜？阿英伢嘛，早起早呢，看伢呢怕撇的嘞？哦，怎么呢帮忙撇吧不？都嘛个怎么个？伊得在拉路路，怎么熬来着？早早要拉娃嘞？看伢个阿英着呢，阿英着起呢，都要加几个麦地亚的片。我当个人送你，看伢爸表么嘞？都嘛没疲惫，认得你。表里，我伢让找那哈，我伢查么好不啦？我伢查么好不好些？恁哪只找那哇？伢恁是皮来着皮渣，都阿恁个表妹来的啊皮渣的。查吧咯，我伢这位，东东，恁哪只东东？阿弟刚刚咯，这从这家进屋阿转，我伢让那想找个人好啦，好吧嘞？阿弟东个看伢阿在，生阿恁喏。好吧嘞，都看那那边三月来那伊，头脑明年子面龙面个苏帅进来的，没明年子，看伢再不干你家龙啊，陪你他那家里说俺们对不喽，苏苏个苏端来喏，看伢哈，明年不陪看那个谁拜呢，啥子也说来咯，对嘛不？没对来吧有心，没对来啦，他哩没长米来啦，他哩没长米来吧心，怎么哎龙个早站那那个来了，爸妈没对来吧不？你今天讲的上面的对马文好了，赶快把来看呀！我培养一赶快结果，对阿杜姐没送人便宜的米，都前面收垮了伊。小库看呀高，别拿嘛，提个米子来。来外边求上马吧，包多少了？我朋友阿贵比阿追嘛，对一块撇多的路线问你个表白嘞，这条个不路正也没有的嘞，前的盘龙就多一路表白嘞。七郎呢？吴刚被下个太阳不记得嘞，赶快办嘞！看呀，第一路来没米的，没工批办嘞，都没工过七千遍了伊。阿姑看呀，骗你来钱嘛？吴老都没骗来那么好啦。后个吴老哥没提开不咯？是要问你个表办嘞？都嘛伊，把那叫你母哥都七九八的，大伯个家来哈，阿妈来所以亲那家人好啦。这么着没得来吧有心我刚才家来了娘路面前天家来了嘞我没看见那里阿库路人来比他送你来送你看娘爸表么嘞没来吧有心这么对我没得来吧看娘阿库七郎呢七郎叔叔要救了比这个老太奶来也那么好了好吧嘞都这样都几天我牛来一这看白个变了美景比什么比看娘都看下来吧的他要么偏见说他要来的我培养的面貌没得么大种联系的，两年前天家木家，谁没得大偏爱家天下一，多多我培养的都老多刚上班人都偏的，没两年前，阿哭阿看偏不来偏偏哈，人那当舅妈偏开来了，阿牛阿母边来帮忙偏开来了，人那当舅妈偏开来完事，我培养高年月，满手山药工农技艺。第一个阿舅上去，叔叔个没多钱个，看伢一来外边，立刻问嘛，把另外张张爷爷系列加了哈，唱歌也可能是空，农民把拉落地下嘞，阿里加了中个，看伢阿爹本来的是为嘞，唱歌也悄悄的过年忙没来收着，生俺的是吧呗，高米生俺的呢，阿月看你妈里的奥尼呢，阿里起码六条月看那边啦，对嘞半亩天秋帮路个，看伢里拉个不得了，赶快把嘞看伢。都根本跟人差异来伊，对一路阿舅上级也没讲哈，真到变了没讲你也，阿变不个阿差了阿对，我培养阿小没变吧，对阿都几时没事多，真难做到伊，对阿都几没看呀，真到没讲，上岸那的米阿月个哩，可怜的要苦苦苦的养家养妈，那个为本领官呢，另外莫阿转，老老的看到苦苦都扎，是不是做来吃饱吗？明明已经批发了看呀。那个外国里边，对张家母阿转所言，阿爷子对老家里的亲戚嘞，对侬收养母阿带着，阿带阿娘被老爹对侬收养母不满呐。
ဒါတွေကလိုအပ်ပါတယ်။အဲ့ဒါတွေကိုကန့်ကန့်ရှင်းသိနိုင်မသိနိုင်ဆိုတဲ့အချက်။တရားသူကြီးကမျက်မှောက်ကျောရမှာလက်ကပြလိုက်တော့ဦးဖေအောင်ဤဖြည့်ရှင်းချက်များကိုတိကျနေရက်သွား၏။ကန့်ကွက်ချက်ကိုလက်မခံပါ။သူ့ရင်ထဲတွင်လှိုက်ခင်းနေလှူရှားသွားသည်မှာမခံချင်းစိတ်ကြောက်လား။အရှုံးဤအရသာကြောင့်လား။သူဝေခွဲမရတတ်ပြီ။ပြန်လည်မင်းစင်ကသူဤကြောင်ပိတ်ဖမ်းမှုကိုခံနေရတော့တာကောင်သည်ဦးဖေအောင်ကြောင့်လွတ်ထွက်သွားတော့မှတေးကြနေ၏။သူခေါင်းငုံ၍ထိုင်ချလိုက်သောအခါမြန်နေစီ၏ရေပြုံးဟန်မျက်လုံးများကိုရင်ဆိုင်လိုက်ရသည်ထိုမျက်လုံးများသည်ဘယ်တော့မှအရှုံးမပေးချင်သည့်မျက်လုံးများဖြစ်သည်လူချင်းသည့်အရာကိုမိသည့်နေနေမဆိုရှားအောင်ရှူးမိမျက်လုံးများဖြစ်ပါသည်ခွဲစိတ်ကူတာချင်းဆိုင်ရာမဟာသိပ္ပံပွဲကိုဒေါက်တာဖနခုနစ်ကရှားခဲ့ပါသလဲ1980ခုနှစ်ကရှားခဲ့ပါတယ်ဖြူလေးရဲ့ဖေဖေသည်ဇပွဲ၏တစ်ဖက်တွင်မတရရလျက်ရှိသည်ဖြူဝင်သောဖေဖေမျက်နှာမှာစိတ်ပင်ပန်းနှံနေဟန်တစ်စမ်းမှမရှိအသက်50ကျော်လူကြီးတယောက်ဤနေခွေလေးလံမှုမရှိပဲအသက်30ကျော်လူလက်တယောက်ဤသွက်လက်မှုမျိုးဖြင့်ဖေဖေမေးခွန်းများမေးနေသည်တက်တဲ့ထိုင်ကုန်းနားထိုင်နေသည်ဆရာဝန်သည်ဖြူလေး၏နောက်ကျောကိုနောက်ကျောကြောပေးထားသည်အသက်38နှစ်ဆိုပေမဲ့ကိုခင်စော်နှင့်မတင်မရင်မေးမေးခွန်းလူရောက်တက်တလက်အဝိအစားအနောက်တိုင်းဝစ်စုံကိုလဲစည်းတလျက်ဝစ်စင်ပြေးဝစ်စင်ထားတော့နည်းနည်းထူးဆန်းနေသလိုရှိ၏ရန်ကုန်စည်းရုံးကြီးမှခွဲစိတ်ကူလက်ထောက်ဆရာဝန်အဖြစ်ဒေါက်တာဆောင်ရွက်ခဲ့တာဘယ်နှနည်းရှိပါပြီလဲခမ MSC ဆာဂျူရီရပြီးနောက်ပိုင်းကလေးကဆိုတော့ရှင်းနေလောက်ရှိပါပြီဆရာဝန်၏အတန်းမှာသူ့ကိုယ်သူယုံကြည်စိတ်ချမှုအပြည့်ရှိသည်ပြတ်သားသည်ကိုခင်စော့လိုအတန်းမျိုးဖြူလေးသည်ဇပွဲဤဟိုဘက်ခြမ်းမှာညိတ်သက်စွာထိုင်နေသောကိုခင်စော်ကိုအကဲခတ်ကြည့်မိပြန်၏သူ့မျက်နှာသည်တီတီယုံမြောက်မကမှုံမိုင်းနေသည်သူ့ကိုမခင်သေးမီကဤလူရေမရေမောတတ်ပါမလားဟုဖြူလေးထင်နေမိသည်သူဤဆူးရှသောမျက်လုံးများသည်ရှေ့နေတရားအတွက်လက်နက်ကောင်းများဖြစ်သည်သို့သောသူ့အားဝစ်စားစီရင်ပေါ်တည်တက်ကြတော့မှုတွင်ပြန်ပွဲဝင်ခံရလျင် minus ပဲသူသူခေါင်းပေါင်းသည်သူနှင့်ကျန်လုံးသဖြင့်နေရက်နှင့်တိုက်လူမတက်သူဦးလေးဤခေါင်းပေါင်းမဲ့ဖြစ်မှသူဤတိုက်ပုံအင်ဂျင်အနေရောင်လေပင်မှာအဖြူရောင်ကော်လန်နာပိုင်းတွင်အနားနှစ်ခုမညီဘဲရွက်ဆောင်နေသည်ပခုံးတစ်ဖက်ကနည်းနည်းပူရောနေပြီးတစ်ဖက်ကအထက်တက်လွန်နေသည်ပစိုးကလည်းမီးဖို့အကြံနာမတိုက်ခဲ့ဘူးဟုတယောက်နဲ့တယောက်ဟွန်နာတစီချီလောင်းရက်လက်အောင်ပေးကြ၏ခွဲစိတ်ကူတာမတန်ဤအောက်ကလမဟာဆရာဝန်ကြီးရဲ့လက်မဟုတ်ပါသလားဟုတ်ပါတယ်အဲ့ဒီခွဲစိတ်ကူတော်မှုအားလုံးဆောင်ရွက်စင်ပါဆရာဝန်ကြီးနဲ့အတူဒေါက်တာပါအစအဆုံးကုညီဆောင်ရွက်ခဲ့ပါသလားဟုတ်ကဲ့ပထမအချိန်ခွဲစိတ်ကူတာစင်ကအယိုးနဲ့ပတ်သက်တဲ့ခွဲစိတ်မှုကလေးတွေဖြစ်ပါတယ်ဒုတိယအချိန်ခွဲစိတ်မှုကတော့ဥကောင်းဆိုင်ရာခွဲစိတ်ကူတော်မှုဖြစ်ပါတယ်ခွဲစိတ်ကူတော်မှုထိုစကားသည်ဖြူလေဤအယိုးအသားတည်းထိစိတ်ဝင်သွားသည်သူမမသိတာကိုနှက်ခေါင်းရှုံလိုက်မိသည်ဖြူလေးကဖြင့်တန်းရအနာတရားဖြာအလွန်ကြောက်လာပါသည်တွေ့တဲ့တန်ယုံများမှုကိုလည်းအတက်နိုင်ဆုံးမျက်နှာလွှဲ၍ရှောင်ထင်းလိရှိပါသည်ဗရောက်ပင်လန်ခွဲမှာဆိုင်ကအစီတန်းဖြစ်၍လူတွေတရားရတေဆုံးတော့ကဆိုရင်ဖြူလေးအဲ့ဒီဘက်သူတော်တော်နဲ့ဆိုင်ကမစည်းရဲပါတွောချခံရသည်ဖြစ်စေခုံချသည်ဖြစ်စေတုံးတက်တက်အမြင်ပေါ်မှာကြားရသောဝေဒနာသည်တေလူမျိုးမှဖြစ်လိမ့်မည်ပြန်ကောင်းရသောအသက်ချမ်းသာရရတော့လေဘလုံနီးနဲ့မှတော့တတ်တာဒီဝေဒနာမဖြစ်နိုင်ပါသူမစက်သေးထသွား၏လက်ဝဲဘက်ကျိုးတဲ့အယိုးကခြေတလုံးယိုးတီဗီယာဖြစ်ပါသည်ဖိညက်ကျိုးခြင်း deep breath pressure ဖြစ်တဲ့အပြင်ကျိုးတဲ့နေရာကလည်းအယိုးရဲ့ခါးပိုင်းမဟုတ်ဘဲထိပ်ပိုင်းဖြစ်ပါတယ်အဲ့ဒီနေရာဟာခန္ဓာဗေဒဝေါဟာရအရာ clotile လို့ခေါ်ပါတယ်အဲ့ဒီအောက်ပိုင်းမှာနှစ်နေရာကျိုးသွားတယ်ဒီတော့ကျွန်တော်တို့ကကြောက်ပတ်တီစီလို့မရတော့ပါဘူးအဲ့ဒါကြောင့်အတွင်းကညက်ထင်းကြီးနီးနဲ့အယိုးမလောက်ရှာနိုင်အောင်ခွဲစိတ်ကူတာရပါတယ်အဲ့ဒါကို internal friction လို့ခေါ်တယ်စိတ်ပညာဝေါ်ဟာရများကြောင့်ဖြူလေးကောင်းရှုပ်သွား၏ဖေဖေကတော့စိတ်ဝင်စားနေသည်အခုတရားလိုဖြစ်နေတဲ့လူနာကိုဒေါက်တာတို့ကုသပေးတဲ့ internal precision မလိုနီးနဲ့ဆောင်ရွက်ပါသလဲအယိုးရဲကိုအထက်အောင်နည်းနည်းဆွေးဆောင်ပြီးတန်ကြောင်ထိုးထည့်တဲ့နီးပါအယိုးရဲ့အတွင်းလာလှိုင်ကောင်းကနေဖြတ်ပြီးတွင်ရပါတယ်။သူမပခုံးလေးကြုံသွားမိသည်။ရခင်တစ်ဘက်ကဘီးတက်ကလထိုင်ပေါ်မှာ
ညာနေစီအတွင်ကိုရုံငန်းအပြင်ဘက်ကနေခဏမြင်လိုက်ရသည်။ထိုမြင်ကွင်းကိုသူမမမေ့နိုင်မှထိုမိမ၏ခြေထောက်များသည်လုံးဝအတုံးမဝင်တော့သလိုမျိုးကိုခန္ဓာကလည်းကလထိုင်ပေါ်တွင်ယော့ယော့ရဲရဲထိုမိမ၏ဝေဒနာအတွက်ဖြူလေးတမန်နေဝနှမျက်များကိုကျေးဇူးတင်မိပါသည်။ထိုမိမကြုံခဲ့ပူသောပြစ်မှုများအတွက်ထိုမြမကခံထိုက်သေး၏သို့သောဖြူလေးသာဆိုရင်တော့ထိုဝေဒနာကြောင့်ဒီမှာဖြူလေးအမတ်တမန်မြန်းင်းစီကိုတွန်းချခဲ့သည်ဆိုတော့ကိုကိုရှိရာသို့မျက်လုံးဝှေ့ကြည့်မိသည်ကိုကိုသူ့အားကိုကိုဟုဖြူလေးခေါ်ထိုက်ပါသည်ရဲ့လားဖြူလေး၏မျက်နှာမူစင်နာမူတို့မှယုံထွက်ပြီးတခြားတစ်ပါးသောမိမရင်ဝင်ထဲသို့အချိန်ချင်းဝင်ရောက်ခဲ့တော်သူသူဤအမှုမှခွေးလုံးကျုပ်လို့ဖို့ဖြူလေးကြိုးစားနေခြင်းတွင်တဝက်ကသူ့ပေါ်ထားခဲ့သည့်ချစ်ချင်းမြတ်တာကြောင့်ဖြစ်ပြီးတဝက်ကဟိုမိမရှုံနေသွားစေလိုသောဆန္ဒကြောင့်သာဖြစ်သည်ကိုကိုသည်ရခင်တပတ်ကအာမခံဖြင့်အချုပ်ထောင်မှထွက်လာကလေးကဖြူလေးစီတခါမှလာမတွေ့ခဲ့ပါဖြူလေးကလည်းသူ့စီတခါမှမသွားခဲ့ပါတခါတော့ကိုခင်စော်ရဲ့ရုံငန်းသို့ဖြူလေးအဝင်ရုံငန်းထဲမှာကိုခင်စော်နှင့်စကားထိုင်ပြောနေသောကိုကိုကိုမြင်တွေ့ရခဲ့ရပါသည်မတင်မဲ့တော့ဖြစ်ကြောင်းဖြူလေးကြောင်ငင်း၍ကြည်နေကြမှာကိုကိုကလည်းတွေ့ဝေစာငေးကြည့်နေ၏အကြာကြီးမရေတရေငေးနေပြီးမှဖြူလေးဟုတိုးတိုးကလေးခေါ်ပါသည်သူမထူးပါခန္ဓာဆိုင်ငင်းနေပြီးသူမှမျက်လှချလိုက်၏ကိုကိုကထိုင်ရာမှာမတ်တပ်ထားလိုက်ရင်တော့ဖြူလေးဘာလို့ရမည်ဆိုတာသိသွားပြီသူမှရုတ်တရက်လှည့်ပြန်ထွက်လာခဲ့တော်သည်ဖြူလေးရင်ထဲမှာဟာကနေဝမ်းနေတော်တော်လဲသူမဆိုင်ကေကိုဆက်နိုး၍ညင်ညင်တတပင်ထွက်လာခဲ့သည်ကိုကိုကလည်းနေရာတွင်တောက်တင်စွာမတက်ရလျက်ကြံခဲ့သည်သူမနောက်သို့ခြေတလန်းမြပင်လိုက်မလာခဲ့ပြီထိုဖြစ်ပျက်သည်ဖြူလေးနှင့်ကိုကိုအကြာရှိတတိုင်းကိုပိုမိုအားဖြည့်ပေးလိုက်သလိုရှိသည်အဲ့ဒါကတော့လက်ရဘက်ခြေဖနှောင့်ယိုးကွဲတော်တာကိုပြန်ပြီးကောင်းအောင်သူမ၏ခန္ဓာပေဒါမူရင်းအတိုင်းတက်နိုင်မများပြန်ရအောင်ကြိုးစားတာပါပဲဒါပေမဲ့ခန္ဓာပေဒအရာငကိုနီးပါးပြန်ဖြစ်ရင်တော့ခြေထောက်ရဲ့ငကိုလုပ်ငန်းတာဝန်ကိုတော့အပြည့်အဝပြန်မရနိုင်တော့ပါဘူးပထမကြောက်ပတ်တီစီပြီးမလှုပ်ရှားနိုင်အောင်ထိန်းပေးတယ်ခိုးစားတွေနဲ့ခံပြီးတော့ပေါ့ပြီးရင်တော့အယိုးအကျော်ဆိုင်ရာလေ့ကျင့်ခန်းတွေလိုအပ်ပါတယ်ဆရာဝန်ကြီးအတန်းကဖြူလေးနာတဲ့သူတက်ဝက်တစ်ပြက်ဝင်လာသည်ဒေါက်တာဆိုလိုတာကလူနိုင်ညာဘက်ခြေထောက်ဟာအကောင်းပကတိပြန်မဖြစ်နိုင်ဘူးလို့ဆိုလိုချင်တာလားခြေဖနှောင့်ယိုးကျိုးရဲသူတွေကအများအပြင်ကျွန်တော်ပြောလို့ကြုံတွေ့ရတာပါတယ်လူနာရဲ့ခြေဖနှောင့်ဟာကြက်ဥကုန်လိုအက်ကွဲသွားတာပါဖြူလေးထိတ်လန့်စွာတက်ပြင်းရှိုင်းလိုက်မိသည်ကိုကိုကန်ကြမသည်ဤဆရာဝန်ဤထွက်ဆိုချက်ပေါ်မှာအများကြီးမူတည်နေသည်ဟုကိုခင်စော်ကဝန်ခံထားသည်ပုံမှာ309မြောက်ဖို့အတွက်ဒဏ်ရာရစရာမလိုပါနဲ့သို့တော့309ဖြင့်ဒဏ်ရာရစေခဲ့ရင်တော့ဒဏ်ရာဤအနည်းကိုလိုက်၍တသက်တကြွတန်အထီအပြစ်တန်ကြနိုင်သည်တဲ့မဆုဆောင်တဲ့တွင်တစုံတစ်ခုရေးမလိုက်တော့ကိုခင်စော်ကဆရာဝန်ကိုကြည့်လိုက်သည်သူ့ကြည့်တွင်မိသည်အရေးရောင်များမပါသူ့မျက်နှာမှာရှင်းလင်းနေ၏တချို့ရှင်းနေတွေရာဒီလိုပဲလားမသိသူတို့အတွင်စိတ်ခံစားမှုသည်မျက်နှာမှာမပေါ်တတ်ကြပါဖြူလေးတွေ့သည်များလူတွေထဲမှာတော့အတွင်စိတ်အခဲခဲရာအလွယ်ဆုံးမှာကိုကိုပါပဲကိုကိုကစိတ်ဆက်တယ်စိတ်ရင်တည်းဒေါသဖြစ်လျက်ဒေါသပြည်လွယ်တယ်အလွယ်လဲမမုန်းတတ်လဝဲဘက်ဂျိုဆောင်တဝိုက်ကဦးကောင်းရိုးဟာအဲ့နေရာမှာအပ်သွားတယ်ဦးကောင်းကိုမထီပါဘူးဦးနောက်အမေမှာကတ်နေတဲ့သွေးကြောတစ်ခုပေါက်သွားတဲ့အတွက်ဦးကောင်းကအတွင်းမှာသွေးလုံးကဲတစ်ခုဖြစ်သွားပါတယ်စေပညာဝဟာရယ External Ori Crowa ဦးနောက်အမေနဲ့ဦးခွန်ရိုးအကြားမှာဖြစ်နေတာပါအသက်အငယ်ထိခိုက်နိုင်ပါသလားခမညာအကယ်၍ဒီသွေးကလေးကထုံမဖြစ်ဘူးဆိုရင်တော့ထိခိုက်နိုင်ပါ रे ဟုတ်ကဲ့သွေးခွဲထုတ်ယူတဲ့ခွဲစိတ်ကုသမှုအကြောင်းဆက်ပြောပါအောင်ခမညာဆရာဝန်ကအနှဲငယ်ခါစံလျက်လက်မဆာရွက်ကိုခဏထပ်၍ခဏငုံကြည့်သေး၏ဟုတ်ကဲ့အတက်နိုင်ဆုံးအတော်ချုပ်ပြီးပြောရပါမယ်ပြောပါမယ်ခမညာကျွန်တော်တို့ဒီလူနာကိုခရီယိုနီတီနီအရာဥပန်းခုံကိုဖွင့်ပြီးခွဲစိတ်ကူတာပါတယ်တွေ့ခဲ့ရှိမရှိကျွန်တော်တို့စမ်းစင်ကဖောက်ထားတဲ့ဥကောင်းကအပောက်ကိုချဲလိုက်တာပါပဲအချင်း9စင်တီမီတာလောက်ကတော့ပုံမှန်ပါပဲအဲ့လိုဖွင့်ပြီးတော့အထဲက
တွေးခဲလို့တွေးခဲတဲ့ဟာလေးကိုမပြီးဖဲထုတ်လိုက်ပေးတာပဲခင်ဗျာတွေးခဲဖဲထုတ်လိုက်တဲ့အခါတွေးခဲအဖိခံနေရတဲ့ဦးနှောက်ဟာဖိနှိပ်ခြင်းကနေလွတ်မြောက်သွားတာပေါ့ဩအဲ့ဒီမှာတွေးနေနေယူစီးနိုင်တဲ့တွေးကြောတွေကိုလျှက်စင်းနဲ့တွေးထိန်ချုပ်ခြင်းဤအရာထိန်ချုပ်ပေးခဲ့ပါသေးတယ်တိုးပြတ်တိုးတိတ်ပြတ်သားသောအတန်ဒီဖြူလေးနာတဲ့သူအစီစဉ်တကြဝင်လာသည်ဆရာဝန်ထွက်ချက်ကနားနဲ့မဆက်အောင်တရားရုံသူထူးထူးခြားခြားလာခင်းမိတော့လေဆရာဝန်ရဲ့နှလုံးမသာမရပွဲခွဲစိတ်ကူတာသောအကြောင်းများကြောင့်ပင်သူမစိတ်ညူညူနေလေသည်စိတ်တကသူတက်ရလာအောင်အမတ်မကောင်းခဲ့တာကိုပဲကျေနပ်ပျော်ရွှင်ရသည်အခုနေထားထွက်သွားရင်ဖယ်ကောင်းမလဲနော်ဖေဖေကတော့ပြောသားပဲတရားရုံမှာနားထောင်ရင်တရားခွင်မပြီးခင်ကိုပြန်ချင်ရင်တိတိကလေးပြန်လို့ရတယ်။ရုံးတော်ကိုအယုသိပြီးခေါင်းလေးညွတ်ပြီးမှပြန်မောတယ်။သို့တော့သူမပေကက်၍ဆက်ထိုင်နေလိုက်သည်။လက်ဝဲဘက်လက်ခတ်ဝီယိုကျိုးသွားပါတယ်။ဒါကတော့လောက်ရတာလွယ်ပါတယ်။ထက်နေတဲ့အယုကိုငကိုအတိုင်းပြန်ဖြစ်အောင်ဆွဲဆန့်ပြီးနေရာမှန်ရအောင်ထားပြီးတော့အပေါ်ကနေလက်ခတ်ဝီတစ်ခုလုံးလက်ဘွားအစုံနာတီကြောက်ွက်တီစီးလိုက်တာပါပဲ။နောက်တနည်းအားကနိုင်ရောပါ။လက်ဝဲဘက်နန်းဆောင်မှာနံပါတ်8930နံယိုးတွေနည်းနည်းအပ်သွားပါတယ်။ဒါကိုလည်းပတ်တီစီပလတ်စတာကန်ပြီးအပြင်ဖျားကြီးဒီမိမတန်ရာတွေဟာကုံမဲမကုံနိုင်ဘူးလား။တသက်တကြုံသူမရဲ့အတွင်များသည်ဘားကြောင့်များအစိုးမြင်အတွင်များဖြစ်နေပါလေ။တကယ်ဆိုကိုကိုဤအမှုမှလွတ်မြည်ဟုတွေးနေတယ်မဟုတ်လား။ကိုကိုလွတ်မြောက်ခြင်းသည်ညာနေစီကြရှုံးခြင်းမဟုတ်လား။သူမိမကြရှုံးမှုအတွက်ဖြူလေးမှရှိသည့်စည်းစိမ်ပုံပေးရရင်လည်းပုံပေးလိုက်ချင်ပါရဲ့ဟုတ်ကဲ့ဒေါက်တာခင်ဗျာကျွန်တော်နောက်ဆုံးမိန့်ကလေးမေးပြရစီတကယ်လို့ပြည်စုံတဲ့လန္ဒန်ကရီယာကျွမ်းကျင်တဲ့ဆရာဝန်ကြီးတွေရဲ့ကုသမှုကိုမခံဘူးဆိုပါတော့ခင်ဗျာစီးပွားရေးရတော်လကလမ်းပန်းဆက်သွယ်ရေးအရတော်လကအခြေအနေမပေးလို့လုံလောက်တဲ့ကုသမှုကိုမခံရဘူးဆိုရင်လူနာဟာအသက်ရှင်နိုင်မှာမလားခင်ဗျာကြည်စမ်းဖေဖေမေကွန်ကိုဦးခင်စောကဘာဖြစ်လို့ကန့်ကွက်ပါလဲဟုတ်ကဲ့အဲ့လိုလားဆိုရင်လူနာအသက်ရှင်နိုင်မို့မျောလင့်ချက်နေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဖေဖေကခေါင်းပေါင်းစကလေးလှုပ်သွားအောင်ခေါင်းလှုပ်လိုက်ပြီးကလထိုင်တွင်ထိုင်ချလိုက်ပြီးသူမှကြည့်ခဲ့ဘူးသောနိုင်ငံရာရုပ်ရှင်များမှတရားဝင်ခန်းများကိုဟိုဘက်ဒီဘက်အထင်ကောက်ကလေးများလက်သေးလက်မောင်းတန်း၍ကန့်ကွက်ငင်းခုန်မှုများမရှိသောမိမျိုးတရားရုံးသည်အေးဆေးတည်ငြိမ်နေ၏ဒေါက်တာခင်ဗျာဦးခင်စောဤအတံမှာဆရာဝန်နဲ့တရားသူကြီးကြားနိုင်ရုံသာခတ်တိုးတိုးဖြစ်သည်ဒေါက်တာတို့ဆန်းဆက်တွေ့ရှိကုသချက်များအရာလူနာရဲ့ထံရရပုံတွေကိုခံမှန်းကြည့်နိုင်ပါသလားအနည်းနဲ့အများခံမှန်းနိုင်ပါလေတကယ်လို့သုံးတက်ဝရဏာကနေနောက်လန်ကြခဲ့ရင်လူနာတယောက်ဟာဘလို့ထံရမျိုးရနိုင်ပါလဲခင်ဗျာဆရာဝန်ကဦးခင်စောကိုမော်ချီသည်ဒါကသူဘလို့ကြလဲဆိုတဲ့အချက်ပေါ်မှာမူတည်ပါတယ်ဦးကောင်းနဲ့ကြရင်ဦးကောင်းကျွေးမွသွားမယ်။ဒါမှမဟုတ်ဆက်ကြိုပြီးလိန်သွားမယ်။ကျောင်းနဲ့ကြရင်ခါစီယိုတွေကျိမအပ်ွက်သွားမယ်။ဒါဖြင့်နောက်ပြန်ကြတဲ့လူတွေဟာဦးကောင်းကျင်ရင်ကြီးမကျေရင်ဆက်ကြိုပြီးခါစီယိုကျိုးမယ်ပေါ့။အဲ့လိုပြောလို့ရတာခင်ဗျာ။အများအားဖြင့်အဲ့တိုင်းပါပဲ။ဦးခင်စောမျက်မှောင်ကျုပ်လိုက်၏။ဒါဖြင့်အမင်းကနေခုံချတဲ့လူတွေဟာဘလို့တရားမျိုးရတတ်ပါသလဲ။ကန့်ကွက်ပါရခင်ဗျာ။ဖေဖေအတန်ကအရင်လာပြီးကိုခန္ဓာကနောက်မှပဲမတရရဤကံကွက်ချက်ကိုလက်မခံပါတရားသူကြီးဤအကြောင်းအရာမပြောင်းလဲပဲဗစက်သာလှုပ်သွားဤကျွန်တော်မိကုံးကိုဖြည့်စီလိုပါတယ်ဒေါက်တာဒါကလည်းကြဝုန်ကြနေပုံမှာမူတည်ပါတယ်ခင်ဗျာတကယ်လို့ဖင်ထန်ကြလျက်ကြောယိုခါစီယိုကျုံးမယ်တင်မဆုံယိုကျုံးမယ်ဒါမှမဟုတ်ခြေဖနောင်းပုံမှာကြရင်ခြေဖနောင်းယိုကျုံးမယ်ခြေတလုံးယိုးကျုံးမယ်ဒါမှမဟုတ်ပေါင်ယိုးရဲ့ထိတ်ဆုံးပိုင်းနှွေကျိုးကုန်မယ်ကျုံးနေကြရင်ဆက်ကျုံးနိုင်ပါတယ်ဦးခင်စောအသက်ပြင်းပြင်းရှူလိုက်၏ဒေါက်တာခင်ဗျာအခုဒေါက်တာတို့ကုသပေးလိုက်တဲ့လူနာမျက်နှာစီတံရရပေါ်မှာမူတည်ပြီးသူဘလို့ကြားခဲ့တယ်ဆိုတာခံမှန်းနိုင်ပါလားဟုတ်ကဲ့ခံမှန်းနိုင်ပါတယ်ဒေါက်တာခံမှန်းချက်ကိုပြောပြပါခင်ဗျာသူဟာခုံချခဲ့တာလားတွန်းချခံခဲ့ရတာလားတန့်ခွက်ပါတယ်ခင်ဗျာဖေဖေနောက်တစ်ချိန်ပြုံးဆူထားရ၏။တန်ခွက်ချက်ကိုလက်ခံနေ။တရခန်အကျိုးဆောင်ကြီးမိကုံးကိုမြင်မိပါ။ဦးခင်စောအနှဲငယ်ပြုံး၍ခေါင်းညွှန်လိုက်လေသည်။ဟုတ်ကဲ့ခင်ဗျာ။
ဒေါက်တာလူနာဘယ်လိုကြားခဲ့လဲဆိုတာခံမှန်းပြပါခင်ဗျာကျွန်တော်တို့အနေနဲ့လူနာရဲ့တရားတွေအပေါ်ခံမှန်းရတော့တော့သူဟာခြေပနောင်းနဲ့မြေကြီးပေါ်ကြားခဲ့ခြင်းဖြစ်ပါတယ်သူမဟာခြေပနောင်းနှစ်ခုပေါ်မှာအရင်ကြမယ်ပြီးတော့ဘဲဘက်ကိုရှိုင်းလင်းမယ်ဘဲဘက်လက်ထောက်ယူကြမယ်ဒီပြိုင်ထဲမှာဦးကောင်းနဲ့လက်ဝဲဘက်နန်းဆောင်ဟာမြေကြီးနဲ့ဆံပြမယ်အဲ့ဒါဟာခမန်းနိုင်တဲ့သူ့တန်ရာရပုံနည်းတွေပါပဲကျေးဇူးတင်ပါတယ်ဒေါက်တာတရခွင်သည်ချက်ချင်းညီတက်တိတ်ဆိတ်သွားလေသည်ခဏညင်နေပြီးဦးခင်ဆောင်ဆက်မိသည်ဒေါက်တာခင်ဗျာဒေါက်တာဟာစိတ်စိတ်ပညာဆိုတဲ့ဘာသာရပ်ကိုရင်းနှီးကျွမ်းဝင်ပါသလားခင်ဗျာဟုတ်ကဲ့ဆိုက်ကီယာထရီကိုဆရာဝန်ဘွဲအတက်မတင်မနေရဘာသာရပ်ခွဲတစ်ခုအဖြစ်ပြဋ္ဌာန်းထားပါတယ်ဒါဖြင့်ကျွန်တော်တခုမေးပါရစေစူဆန်တဲဒန်ကယ်ရီလို့ခေါ်တဲ့ကိုကိုကိုတက်သေးတဲ့ဘက်သူစိတ်ရင်းရင်ချင်းအကြောင်းကိုဒေါက်တာသိသမျှကန့်ကွက်ပါတယ်ခင်ဗျာဖေဖေနောက်တစ်ချိန်မတည့်ရဲ၍ကန့်ကွက်ခြင်းဤဟုခင်ဆောင်ဤမျက်နှာမှာပို၍မှုံသွား၏တရခဲအကျိုးဆောင်ကြီးရဲ့မိကုံးတွေဟာခွဲစိတ်ကိုဆရာဝန်တယောက်ကိုမေးရမယ်မိကုံးမျိုးမဟုတ်ပါဘူးခင်ဗျာစိတ်ရောကအထူးကိုဆရာဝန်တယောက်ကိုမေးရမယ်မိကုံးမျိုးဖြစ်ပါတယ်ဖေဖေစကားအဆုံးတွင်ဦးခင်ကျော်ကခေါင်းကိုဆက်ကနေရန်ခါပြစ်လိုက်သည်။ရုံးမင်းခင်ဗျာစိတ်ရောကအထူးကူဆရာဝန်တယောက်ကိုတရားခံပြတတ်တဲ့အဖြစ်တမန်စာဆင့်ခေါ်ပြီးခေါ်ယူပေးပါရန်ကျွန်တော်ရုံးတော်ကိုရှောက်လွှာတင်ထားပြီးဖြစ်ပါတယ်။တကယ်လို့စိတ်ရောကအထူးကူဆရာဝန်တယောက်ကိုတရားခံဘက်မရခဲ့ဘူးဆိုရင်ကံကောက်ချက်ကိုလက်ခံနေတရားခံအကျိုးဆောင်ကြီးရဲ့ရှောက်ထားချက်အရာရန်ကုန်စိတ်ရောကအထူးစည်းရုံးကြီးမှစိတ်ရောကအထူးကူဆရာဝန်တယောက်ယုံကနေဆင့်ပေးပြီးသားဖြစ်ပါတယ်အကြောင်းကြောင့်လာရောက်အစ်စ်ခံမှုမဖြစ်သေးတာကိုတရားခံအကျိုးဆောင်ကြီးအနေနဲ့ဆင့်ရှိရှိဆောင်ဖို့ကောင်းပါတယ်နောက်ထပ်ဆင့်ပေးဖို့လည်းယုံတော်ကစူးစမ်းပေးပါမယ်စိတ်ပညာနဲ့ပတ်သက်လို့အခုသက်တွေကိုမေးတဲ့မေးခွန်းမျိုးကိုဒီမျိုးပေါ်ကဆရာဝန်တွေကိုမေးလို့ရပါတယ်အခုသက်တွေဟာတမျိုးတရားကတကူတကလာပြီးအစ်စ်စေးခံနေခြင်းဖြစ်ပါသည်ထို့နောက်တရားသူကြီးကနယံကနာယီစီလန်းကြီးမှခေါင်းတစ်ချက်ညှိ။ဒယံနဲ့ပတ်သက်ပြီးခရောမေးစီယာဆက်မိပါ။ဦးခင်စော်၏အတန်းကတိုးထိတ်စွာထလာ၏။တရားခံဘက်ကမေးစီယာမရှိတော့ပါဘူးခင်ဗျာ။နောက်ဆက်တနေ့နနက်စောကြီးဦးခင်စော်၏ရုံသို့ဖြူလေးရောက်သွား၏။ဘိန်းမျိုးမိဘမဲ့မိကလေးကရာကညနေစီကငွေတစ်သောင်းလူကြောင့်တရင်ကိုဦးခင်စော်စီတော်ပြောခြင်းဖြစ်လေသည်။ဦးခင်စော်ကဖြူလေးစကားကိုမယုံကျင်သလိုလိုဖြူလေးဘဲကနေကြတာလေတကယ်အလုံငွေထည့်ရင်တမျိုးလုံးချက်ချင်းသိရမှာပေါ့ဟိုဆရာကလေတတိကလေးလူတဲ့ဥစ္စာအေးလေဒါဖြင့်ဖြူလေးဘဲကကြတယ်လေဖြူလေးနားနဲ့တိုက်ရကြတာမြောင်းင်းစီဖိဖိစီလာတယ်လေအဲ့ဒီမိမကဂျိုင်းတောင်းနဲ့လဲလှတာပဲဆရာရဲ့ဆရာယုံနေမဟုတ်လားမြောင်းင်းစီညနေခင်းရောက်လာတော့ဖိဖိကသူ့စာကြီးကနေခေါ်ပြီးအဲ့ခံဤဖိဖိအလုတ်ခေစားမှန်သမျှမဆက်ဆူးတော့တော့ဖြူလေးသည်မိဖို့တဲ့တွင်ဖေဖေအတွက်ညနေစာထမင်းဟင်းပြင်ဆင်နေခဲ့သည်သို့တော့ဖေဖေမိဖို့တဲ့တို့ရှောင်းလာသည်တမီးရဲ့အဲ့တဲ့အတွက်ကိုကိုဖြူယူလာခဲ့ပေးပါဖြူလေးဖေဖေမမြင်အောင်နှာခေါင်းရှုံပြလိုက်သည်ထိုမိမကိုမတတသဖြင့်ဖေဖေစကားကိုနားထောင်စွာကိုကိုဖြူရီတစ်ခွက်ဖြော်လိုက်ရပါသည်တက်နိုင်ရင်ထိုဖြူရီပကံထဲတွင်အစိတ်ခတ်လိုက်ခြင်းသည်သို့တော့ဖေဖေကိုငွေတသောအမှုလိုက်ကပူဇော်ထားသည့်အမှုတည်းလေးငွေလီမန်းကလေးတဲ့သို့လက်တော့ပွားကလေးခောက်ထဲပကံပေါ်မှာစတိပကံပြတေးကလေးမှောက်လျက်ဖေဖေစာချီကန်းနဲ့ဝင်သွားခြင်းနဲ့တပိုင်းတစားကြားလိုက်ရခြင်းဖြစ်သည်ကျမလှူရဲဆိုတာလူတွေမသိချင်ဘူးဆရာပဲတော်လှူပေးပါနော်တဲ့စကွဲပေါ်တွင်နှစ်ရာတဲ့အုပ်ပပကလေးသည်စာရွက်ထိပ်ကလေးတို့လိုပဲဖြူလေးလီမန်းကိုစကွဲပေါ်ချပေးပြီးခင်မရရင်မင်းသာပင်မတ်တက်ရက်နေမိသည်ဖေဖေကဖြူလေးကိုခေါင်းငိတ်ပြုံးပြပြီးထုံမိမနဲ့မိတ်ဆက်ပေးလိုက်သည်ဤဒါကျွန်တော်ရဲ့တုံ့ဝန်လေးတော့တမီးဖြူဖြူအောင်လေတမီးသူကဖေဖေအမှုတည်းတော်မြန်နေစီလေမမြန်နေစီတော့အချင်းချင်းတွေ့ဖို့ကြလိမ့်မယ်လို့ထင်ပါတယ်တိတ်တွေ့ဘူးလားဗောဖေဖေဖြူလေးအထံကခက်ရှရှဖြစ်သွားသည်ညနာကိုလည်းနည်းနည်းမြဟန်ဆောင်ပြုံးယူမိရပြီထုံမိမကတော့ဟန်ဆောင်အလွန်ကောင်းပါသည်ဖြူလေးကိုကျမသိပါရဲ့ဆရာတိတ်အဖြစ်ကင်းတဲ့ကလေးမလေးပဲဖြူလေးလိုတမီးမျိုးရထားတာဆရာကံကောင်းပါတယ်ဒါသူ့ဆုံးဖြတ်စရာမဟုတ်ဘူး
သူဝေပြန်စရာလည်းမဟုတ်ဘူးဖြူလေးကြီးမခန့်ချင်းမခန့်တာအပြောကားဘုခင်ကျော်ကိုမရင်မောပဲမနေနိုင်အောင်ဖြစ်စေခဲ့သည်ထားပါတော့လေဖြူလေးပါကိုစိတ်ပူနေတယ်လေအိုးကိစ္စကရှင်းနေရပဲဥစ္စာကြေအောင်ကိုတရားခံသက်တည်းအဖြစ်ခေါ်တဲ့အခါအစစ်ခံချက်ဟာသူ့အတွက်တက်တာအောင်လက်ထိုးတာလေးဆရာရဲ့ဖြူလေးရဲ့အစိုးရင်ကြီးမှုသည်သူ့ထံမကူဆက်နိုင်မှာဟုတ်သေးပါဘူးဖြူလေးရကြေအောင်လူတဲ့အလူငွေကြောင့်ကြေအောင်ဟောင်းတော်စစီကတရားလိုဘက်ကိုဖောက်ပြီးထွက်လိုက်မယ်လို့တော့မကျင်ပါနဲ့။ဖီယာကိုလူတဲ့ပဆန်ကတော်စစီတုံးခွေရတာလည်းမဟုတ်။တော်စစီကိုလက်ထိုးတာလည်းမဟုတ်။လက်ထိုးတယ်ပဲထား။စီးရင်ဆောင်နဲ့နေ့စဉ်မတန်းဆောင်နဲ့တိတိကျကျရေးသားထားပြီးသားစားရစားရနေပဲ။ဖောက်ပြင်းလို့ရမှာလေ။ဖြူလေးတစုံတစ်ခုကိုမကျင်တတ်သေးပဲဖြစ်နေသည်။မြန်နေစီဤအထက်စီအပြုံးကသူ့မမျက်ဝန်းထဲမှာမထွက်ပါ။ဒီမိမရှုံးမှဖြစ်မယ်။အထက်ယုံဒီယာတိန်တော်ကြီးကုန်းချီကတ္တရာလမ်းမှာအောက်ယုံစီတို့ခါလက်ဖြဲ၍ဖြက်လန်းလောက်ထားသောအုပ်လေကချင်းများတစ်ချောင်းဖြူလေးခတ်သွက်သွက်ပြေးဆင်းလာခဲ့၏ယုံကန်စင်းကြံသူဖြူလေးရောက်တော့တရားသူကြီးဦးထွန်းရှင်ဤတရားခွင်မှာစနေပြီနောက်ခုန်ထဲမှာဝင်းထိုင်စရာနေရာလို့ရှိသေး၏ဖြူလေးဝင်တော်ရကောင်းနုံတို့အပြင်ကပဲဆောင်ရဆောင်နာထိုင်ရကောင်းနုံတို့ဝေခွဲမြဖြစ်နေ၏ကိုကုတ်ကိုအမှုစစ်တာလဲကြည့်ချင်သေး၏ဝေးရမှာလဲကြောင်တောင်နဲ့ဖြူလေးအားတိတ်၍ခေါင်းညော့အယူသေးပေးကရုံးငန်းနဲ့တို့ရွရွကလေးဝင်သွားလိုက်၏နောက်ထိုင်ကုန်ပေးစုံမှာဝင်ထိုင်လိုက်တော့စပွဲသည်စပွဲပေပတ်ချမ်းမထိုင်နေသည့်ဖေဖေကလမ်းကြည့်သည်ဖေဖေမျက်နှာတွင်အပြုံးရိပ်ကလေးနှစ်ခနဲမြင်လိုက်ရသည်တရားခွင်တွင်ပြုံးရည်လေးမရှိသောဖေဖေ၏ဤအပြုံးသည်ဖြူလေးအတွက်တည်ထက်ဖြစ်ကြောင်းဖြူလေးရိပ်မိလိုက်ပါသည်အရင်အဘက်ကဆွဲချက်နေသည့်ဤတုန်းကလည်းဖေဖေဖြူလေးကိုပြုံးပြသေးသည်ဥခေဆိုပြောသလိုဆိုရင်တော့မျက်စုကိုတက်တဲ့အဖြစ်အစ်စ်ခံရင်ကျိုးရမ်းပေါ်လမ်းလျှောက်ခံရတယ်လို့ဖြစ်မှာပဲတယ်ဥခေဆိုသည်ကိုကိုရေးစိတ်ဆက်မှုဒေါသဖြစ်လွယ်မှုတို့ကိုစိုးရိမ်နေခဲ့သည်တရားရုံးမှာအစ်စ်ခံရင်မိတိမိကုန်းတက်ပေါ်၍မဖြေသင့်ကြောင်းအထက်ထက်သတိပေးနေရသည်တယ်ဆရာသတိပေးတဲ့အထင်မှာတစ်ခုလောက်ထပ်ဖြစ်ပေးပါဆရာတရားခွေမှာတက်တဲ့အဖြစ်အစ်စ်ခံတဲ့အခါဖေဖေကိုရောက်ခမလောင်တယောက်အနေနဲ့မမြင်ပဲထောင်ချမဲ့တစ်ဖက်ရှိနေတယောက်အဖြစ်မြင်မှလို့နော်ဆရာထိုစကားကိုဖြူလေးစိုးရိမ်တကြီးပြောတော့ဘုခင်စောကခေါင်းကြီးလက်ခံခဲ့ပါသည်အဲ့ဒီအုပ်အဆုံကလေးဟာဘလောက်ကျယ်တယ်လဲတထွားကျော်ကျော်ရှိပါလိမ့်မယ်ညအမောင်ထဲမှာဆိုတော့ကျွန်တော်သိမသေးခွဲပါဘူးရန်နာနဲ့ဘလောက်ဝေးတယ်လဲနီနီကလေးပါလက်တကန်လောက်ပါပဲဟောရီတပ်ပုံတွေကအုပ်ပြားကလေးတွေလားဥခင်စောကဖိုင်တွဲထဲမှာပုံကြီးထည့်ထားတဲ့ဓာတ်ပုံလေးတစ်ခုကိုစပွဲပေါ်ချပြသည်ကိုကိုငုံဆိုင်ကြည့်ပြီးဟုတ်ပါတယ်ဟုဖြေလေသည်ဥခင်စောကဖိဖိအားဓာတ်ပုံထောင်ပြပြီးနောက်တရားသူကြီးစီရှောက်သွား၏တရားသူကြီးကိုဓာတ်ပုံပြနေသည်ထို့နောက်ပြန်လျှောက်လာလိုက်သည်သူအဲ့ဒီအပေါ်ဘလို့တက်တယ်လဲမင်းမြင်သလားမမြင်လိုက်ပါဘူးကျွန်တော်အရင်မတော့ပဲပြန်မယ်လို့စဉ်းစားပြီးအိမ်ထဲပြန်ဝင်တကားစီတောက်ရှောက်ဆက်သွားလိုက်ပါတယ်။အပြေလှေကားစီထွက်မဲ့လုပ်ပြီးကမှသူ့ကိုနှုတ်ဆက်အောင်မှကောင်းမဲ့လို့စဉ်းစားမိတာနဲ့ရန်နာဘက်ကိုပြန်သွားလိုက်ပါတယ်။အဲ့ဒီအချိန်မှာသူ့ရန်နာမှာမရှိတော့ဘူး။ကိုကိုအတန်းကတုံရင်မှုအနှဲငယ်မှာအပါချောင်းမွနေ၏။အဲ့တော့မင်းပါလို့ကလေးကျွန်တော်ကအိမ်ထဲသူပြန်ဝင်သွားတယ်မလို့ပြန်လှည့်ပြီးသူ့အခန်းရှိရာကိုအော်နှုတ်ဆက်လိုက်ပါတယ်။ဘလို့နှုတ်ဆက်တယ်လဲ။မမြောက်နေစီကျွန်တော်ပြန်တော့မယ်လို့အော်နှုတ်ဆက်ပါတယ်။အဲ့တော့သူ့အတန်ကိုရန်နာလက်ဝဲဘက်အပြင်ဘက်ကနေကြားလိုက်ရပါတယ်။ဘလို့အတန်လဲ။စကားလမ်းပြောတဲ့အတန်မှာဘလို့ပြောသလဲ။ကိုကိုခဏငိုင်သွားပြီးမှခေါင်းမော့၍ဖြေသည်။မောင်ကြီးမြားတီမာတယ်။ထိုစကားသည်ဖြူလေးနှလုံးသားကိုဆွဲညစ်ဆောက်ချည်သလိုခံရသလိုကြက်ခဲနာတော်သေးသည်။မောင်နေဤအတုံးတုံးသည်ဖြူလေးတသက်လုံးချင်းချောက်နေပြီတော့မည်။ချစ်သူတော်ဦးကိုမိမိလက်ထဲမှာအလုခံလိုက်ရသောအဖြစ်သည်မိကလေးတယောက်၏အရေသွေးညံပြင်းကြောင့်တက်တည်ပြချက်တစ်ခုမဟုတ်ဘူးလားဖြူလေးရင်ဆိုင်ခဲ့ရသောအဖြစ်သည်ဖြူလေး၏တစ်ဖက်သက်တက်တက်ဘယ်တော့မှဖြေပြောက်တော့မည်ဖြေပြောက်လို့ရတော့မည်အရှုံးဖြစ်သည်ဖြူလေးအန်ချိန်၍ကိုကိုကိုငေးမွနေမိသည်ဤလူကိုဖြူလေးချစ်မြတ်နိုးစွာမျှော်လင့်ခဲ့ပူသည်ဖြူလေးသိကျင်လာပါသည်ကိုကိုဟာမြန်နေစီကိုချစ်ခဲ့တယ်မဟုတ်လားအစ်ချစ်တာပဲမြရဲ့လို့ရေရွတ်ခဲ့လေသလားဖြူလေးနာကြီးကြိတ်ခွဲမှုများစွာဖြင့်
ပြလဲပါဖွင့်ပြီးမျက်ရည်တွေတွေကြားငုံထုတ်ထိုင်နေကြရသည့်ညတွေမှာတိဆတ်တရားများဒေါသများနာကျင်ဆုံးရှုံးမှုများဖြင့်တလူလူတလိမ့်လိမ့်ကုဆုံးကြရသည့်ညတွေမှာလေတကယ်တော့ယောက်ျားရဲ့အလိုရှိတာဟာရိုးသားဖြူစင်မှုမဟုတ်ဘူးကာကွယ်လိန်ညာမှုတွေပဲအိမ်တွေတိတ်ခါမဟုတ်ဘူးလျှက်ပေါ်လော်လဲတဲ့မြူဆွေမှုတွေပဲအင်းမြလူညံနဲ့ချစ်ချင်းမြတ်တာမဟုတ်ဘူးပူပြဲလောက်မြိုက်တဲ့ရင်မတ်တွေပဲယောက်ျားတယောက်ကိုရဖို့အရှက်နဲ့တိတ်ခါခွာခြားပြင်မရမယ်ဆိုရင်ဖြူလေးတက်တက်လုံးအဲ့ဒီယောက်ျားကိုလက်လွတ်ခံပြစ်လိုက်မယ်ဆိုတာကိုကိုမသိလေရောသလားကွယ်အဲ့တော့သူကပြောတယ်လူတွေမှာနောက်ဆုံးလက်နဲ့တော့ရှိကြတာပဲလေကျွန်တော်ကလိမ့်ချလိုက်မယ်ပြန်ဆင်းခဲ့ပါလို့ပြောတော့နေအောင်ပြန်ဆင်းခဲ့ပါဆိုတော့အုတ်ပြားကဝရဏထက်မြင့်သလားမင်းဆွဆောကထွက်ဆိုချင်မှာတော့ရဏထက်နိုင်ငယ်လို့ထွက်သွားတယ်အမန်ကအုတ်ပြားကရဏထက်နိုင်ပါတယ်ခင်ဗျာကျွန်တော်အဲ့ဒီတုန်းကဘယ်လိုပြောခဲ့သလဲမသိကြပါဘူးသူရဏဘက်ကိုပြန်ရောက်စေခြင်းနဲ့လုံလုံစေခြင်းနဲ့ဆန္ဒတစ်ခုပဲရှိပါတယ်သူလိမ့်ကြမှာကျွန်တော်စိုးရိမ်နေခဲ့တာကျွန်တော်သိပါတယ်။ဥခင်စောကိုဖြူလေးငင်းမွနေမိတယ်။ဥပဒေစာအုပ်တစ်ခုထဲမှာဖတ်ဘူးသည်။ကျွမ်းကျင်နေရှင်နေတယောက်ဟာတက်တည်ရဲ့အဖြေကိုကြိုတင်မသိပဲမေးဖို့မထုတ်ဘူးလေ။ကောင်းပြီပြန်တက်ခဲ့ပါဖြစ်ဖြစ်ပြန်ဆင်းခဲ့ပါဖြစ်ဖြစ်အဲ့ဒါကိုပြောတော့တရလူကဘာပြောသလဲ။သူကတမင်ခုံမချတော့ပဲမကြပါဘူးတဲ့။ဒီပုံမှာသူမကြခဏရက်ပြီးတက်ခော့ခံခူးခဲ့မှုပါတယ်။အုတ်အစွန်ကအကျယ်ကြီးပါတယ်။ညာနေစီသည်ကိုကိုကိုအကြက်ကင်လုံးစိတ်ဖြင့်ဤအုပ်အစွန်ပေါ်မှာတက်ရက်ခဲ့တာလားသို့မဟုတ်ကြီးစဲလုံးစိတ်ဖြင့်လားတကယ်ရောသူမအဲ့ဒီပေါ်ကနေခုံချခဲ့တာလားအပြန်အလှန်ပြောပြီးတော့သူကနောက်ဆုံးအချိန်မင်းမယ်တဲ့သူ့ကိုလက်ထပ်မလာတဲ့အဲ့ဒီမင်းနေတဲ့အချိန်မှာညာနေစီပုံမှန်တဲ့ရန်ဟာဘလို့ရှိတယ်လဲနည်းနည်းရှင်းပြပါအောင်ပေါင်ရေးကြနေတာမို့သူ့မျက်နှာပုံသဏ္ဍာန်ကိုတော့ကျွန်တော်မမြင်ရပါဘူးဒါပေမဲ့ချင်းရောက်သလိုအတန်မျိုးပါသူလေတန်းကတိတ်မာပါတယ်ဆက်ပြောပါဘာဖြစ်ကြသလဲကျွန်တော်ကခမားယူနေပြီလို့ပြောမိပါတယ်သူကမြယူရမြူရမောင်းအလုံးမဟုတ်ပါဘူးတဲ့မောင်းအလုတ်ကဖြေဖို့ပဲတဲ့လက်ထပ်မလာမထပ်ဘူးလားတဲ့တရားခွင်သည်တရားသူကြီးဤထွက်ချက်ကြောင့်ပေးတန်ကလည်းတိတ်ဆိတ်လျက်ရှိသည်တရားသူကြီးအတန်မှာကိုကိုနဲ့ဥခင်စော်တို့နှစ်ယောက်လုံးအတန်တက်ပူရွေ့ကြသည်တကယ်တမ်းဤတိုင်းသာဖြစ်သည်ဆိုလေဒီမိမလာမိုင်းမဲသူလောကမှာမရှိနိုင်။ဒီမိမသည်ယောက်ျားတစ်ယောက်၏နှလုံးသားနူးညံ့မှုပျော်ညံ့မှုတို့ကိုမိမိအသက်နှင့်လောင်းချီထားလိုက်ခြင်းပင်ဖြစ်လေသည်။နောက်ပြီးတော့ရောခုံချလာအောင်သူရိုးသွက်မယ်လို့မထင်ခဲ့တော့ဤအဖြေကိုကန့်ကွက်ပါရခမ ya ဖေဖေဝန်းကနေထားရတော့အဖြေထဲတွင်နစ်မြောင်းနေသည့်ဖြူလေးပင်လမ်းဖြတ်သွား၏ကိုကိုလည်းဖေဖေကိုစက်ကနေမော်ကြည့်၏တရားသူကြီးကခေါင်းငိတ်၏တက်တင်ဟာတရားလိုရဲ့အပြုမူနဲ့ပတ်သက်တဲ့ထင်မြင်ချက်ပေးခွင့်မရှိပါဘူးထင်မြင်ချက်မပါပဲဖြစ်ပါတရားသူကြီးဤဆုံးဖြတ်ချက်အဆုံးတွင်ဥခင်စောကခေါင်းတစ်ချက်ညှို့ပြပြီးမှကိုကိုကိုငုံကြည့်သည်ယူလိုက်မယ်လို့ထင်တာတွင်မပါပဲဖြစ်ပါဟုမေးပေးသည်သူခုံချမှာကိုကျွန်တော်နည်းနည်းမှမစိုးရင်ခဲ့ပါဘူးဘာကြောင့်မစိုးရင်လဲသူဟာအရာရာကိုအကွက်ချစီစဉ်တတ်တယ်ဆိုတာသူနဲ့တိကျတဲ့အချိန်ကစပြီးကျွန်တော်သိနေခဲ့လို့ပါဒါဟာကျွန်တော်သူ့ကိုလက်ထပ်ခြင်းအားအချက်ကန်တဲ့နီးလန်းတစ်ခုပဲလို့သိနေခဲ့လို့ပါနောက်ပါဆက်ဖြစ်လေထိုမေးခွန်းကိုကိုကိုတော်တော်နဲ့မဖြေပါအတော်ကြာမှခက်တူတူဖြေ၏သူမေးတာကိုမဖြေမိပဲအန်အော်တကြီးဖြစ်နေသောအခါသူထပ်မိပါတယ်လက်ထပ်မှလာတယ်ဒီတော့ကျွန်တော်ကလည်းစိတ်ထရှိတဲ့အတိုင်းဟဲ့အင်လို့ဖြေလိုက်ပါတယ်အဲ့ဒီနောက်ကိုကိုခဏညင်သက်တော့ပြန်၏တရားခွင်မှလည်းညင်သက်နေသည်သူမစိတ်ချင်းဆက်စွာသူနောက်ကျောကိုစိုက်ကြည့်နေသည်ဖြေလိုက်လေကိုကိုဒီလောက်ကြာကြီးညင်မနေနဲ့ကျွန်တော်တိတ်ဝမ်းနေပါတယ်ခမကျွန်တော်လုံးဝမထင်ထားခဲ့ပါဘူးသူအဲ့လိုလုံးလိုက်မယ်လို့လုံးဝမထင်ခဲ့ပါဘူးသူဘာလုပ်တလဲသူခုံချလိုက်ပါတယ်ခဏညင်သက်သွား၏သူ့ကိုလှမ်းဆွဲဖို့စူးစမ်းခဲ့ခြင်းရှိမရှိဖြေပါကိုကိုကကိုခင်စော်ကိုမောကြည့်သည်ကိုကိုပုံစံကဥခင်စောဘယ်အဖြေကိုလိုချင်ပါလဲဟုဒွိဟာဖြစ်နေပုံမျိုးထို့နောက်ဥခင်စောကအားပေးသလိုမတိမတာပြုံးပြ၏ကျွန်တော်လှမ်းဆွဲဖို့မစူးစမ်းခဲ့မိပါဘူးခမဘာကြောင့်လဲဘာကြောင့်လဲဆိုတော့အေးလုံးဝမတင်ထားလို့ပါလှမ်းဆွဲထားဖို့တတိကိုမရတာပါ
သူအဲ့လိုခုံကြလိမ့်မယ်လို့ကျွန်တော်လုံးဝမထင်တာပါဘူး။ဒီမိမကိုကိုဘိုရဖို့တုံးခဲ့သောနီလန်းမျိုးစုံအနက်ဤနည်းသည်အမှားရုံးဆုံးဖြစ်ကြောင်းသူမဘာသာသိသွားပါလိမ့်မည်။ဒါဖြင့်သူမဘာလို့ခုံချခဲ့ပါလိမ့်။ဦးခင်ဇော်ကအခဲမဖြစ်ပွားမီပရိပခများအကြောင်းမင်းနေစဉ်ဖြူလေးကတော့မြန်နေစီကိုမြင်ရောင်နေသည်။မတီးတတီးပြုံးနေတဲ့သောနှကန်းများဖြူလေးကိုအထက်စီမှကြည့်သောမြန်ဝန်းများမေငါနဲ့ပြန်ပြီးရအောင်ယူနိုင်ယူလေဟူသောစိန်ခေါ်သလိုကြည့်တတ်သောမြန်ဝန်းများလို့လဲလက်ချင်းကြောက်တယ်ဒါဖြင့်သူကပြောသေးတယ်မောင်ကိုမြားမမရရင်အဲ့ဒီကောင်မလည်းမရစေဘူးတယ်ဖြူလေးကိုကိုတတ်တယ်ထွက်ဆိုချက်စကားကြောင့်နာကြီးစွာဆက်ဆုပ်စွာငိုင်ကြသွား၏မြန်နေစီဤအမုန်းသည်သူမထံသို့အရှိန်ပြင်းစွာရောက်လာပြီးသူမကိုပူပြင်းလောင်မြန်ရန်ဆွမ်းဆောင်နိုင်ခဲ့လေသည်ဟိုရုံကတော့ကိုကိုဟာအင်မတန်အဖြစ်ကင်းခဲ့တယ်။ဟိုရုံကတော့မျက်စုနဲ့ဖြူဖြူအောင်ဟာအလွန်ချစ်ခင်စုံမခဲ့ကြတယ်။ဟိုရုံကတော့သူမအလွန်ပျော်ရွှင်ခဲ့ရတယ်။ဘိုးတော်ရေတကွန်တို့အထက်လန်ကြောက်စရစ်ခဲများကြောက်တုံးများပြန့်ကျင်နေသောမြေနီကုန်းကုန်းမြစ်လန်တစ်ချောင်းဖြူလေးဤရွှေအော်ရောင်ဆိုင်ကလေးဖြင့်စီးခဲ့မှုကြသည်။အဲ့ဒီတုန်းကရှေးကဆိုင်ကစီးနေသည့်ကိုကိုခါဖက်ရမှာဖြူလေးရှက်ခဲ့လို့ထိုင်ကုန်းနောက်ကတန်းလေးကိုပဲတအားဆောက်ကန်ပြီးတက်ခိခိရဲမောချီနူခဲ့ရသည်ဖုန်ကြီးကျောင်းပေါ်မှာဖြူလေးကိုကူကူရေးတိုက်ခတ်စေဖြူလေးဤဆန်ရွယ်ပြော့ကလေးကိုမြင်းနီမုတ်လီများကန့်ညိနေတာကိုကြည်လျက်ကူကူတဟဟရဲမောဆောက်နောက်ခဲ့သည်တောင်ကဲဘွားရဲ့အောင်မှာတစ်ပင်ပင်ကြီးများကိုနောက်ခံထားလျက်ကူကူဖြူလေးကိုပထမဆုံးအချိန်ဓာတ်ပုံရိုက်ပေးခဲ့သည်ခလုတ်ကိုတော်တော်နည်းမနှိပ်ပဲအကြာကြီးတမိတမောချိန်နေတာဖြူလေးစင်မရှိလို့ခြေဆောင်ပြည့်သေးတာနှက်ခမ်းဆူလိုက်တော့မှကိုကိုကထိုးပုံကိုအမိရရခဲ့တာဘာဖြစ်လို့အဲ့လောက်အကြာကြီးဖြစ်နေတာလဲလို့မေးတော့ခလုံးနေရမှာမင်းနေလို့တယ်ကဲထိုးနေကပဲအပြင်မှာဖြူလေးကက်ကြီးခိုင်စားချက်စိဖြစ်လာတယ်စားချက်စိဖြစ်လာတဲ့ပူစားတော့ကိုကိုကညနေမှကျွေးမယ်လို့ညင်းနေသေးသည်ဖြူလေးစိတ်ခောက်ချင်တယ်လို့ဖြစ်လာတော့မှကိုကိုကအလျှော့ပေးကဖြူလေးတို့နာကကက်ချီကဆိုင်မှာကျွေးသည်ကိုကိုမှာကျေးပြကကက်ချီကတပွဲစားပဲရှိတာကိုဖြူလေးမသိခဲ့ပါဖြူလေးစားသမျှထိုင်ကြည့်ပြီးဘေးနားမှာရွှေနှီးချမ်းကိုကြီးတစ်ခွက်ပြီးတစ်ခွက်တောက်နေတဲ့သောကိုကိုအပြုံးကလေးကိုဖြူလေးတရိယာမိသည်ကိုကိုရောစားလိမ့်ဘူးဖြူလေးပြောတော့ကိုကိုမစားသေးဘူးတဲ့အကြောင်းဆုံးဒီတော့မှဖြစ်မဖြစ်ရလေဟုဖြူလေးအံ့ဩစိတ်မကောင်းဖြစ်ခဲ့ရသည်အရင်တော့ကတော့ကိုကိုဟာဖြူလေးကိုတိတ်ချစ်ခဲ့မှာပါမင်းဝရဏကိုဘာကြောင့်ထွက်သွားတာလဲဖြတ်ခနဲလွင်သွားသောအာယုံကိုပြန်ထိန်းချုပ်လျက်တရခွန်စီတို့လှမ်းကြည့်လိုက်၏ဖေဖေသည်မတည့်ရလျက်ကိုကိုကိုငုံကြည့်နေသည်ဖေဖေအတန်မှာထူးခြားစွာမာထန်နေ၏ဘာကြောင့်ရလို့မဟုတ်ပါဘူးခမညာစင်ငင်ငင်နဲ့အဲ့ဒီဘက်ကိုထွက်သွားမိတာပါဖေဖေအတန်နဲ့ဆက်ကျင်လျက်ကိုကိုအတန်ကတိုးတိတ်စွာရူကျိုးဟန်ပါပါဝင်နေခဲ့သည်စင်ရတယ်ဟုတ်လားဖြူလေးဖေဖေကိုမင်းအကြောင်းဖွင့်ပြောမယ်လို့အယုံသွင်းတာကိုတရလူကမယုံကြည်လို့စင်ရတာမဟုတ်လားမဟုတ်ပါဘူးဖေဖေအတန်ကတင်းမသလားကိုကိုအတန်ကတိုးတိတ်စွာအားနေလျက်ရှိသည်တသက်ကိုအမြင်ဝက်ခံလိုက်တယ်နော်ဟုတ်ပါတယ်အိုးကိုကိုကလည်းမြန်နေစီကဝက်ခံလို့ပါလို့ပြောလိုက်ပါတော့လားအရင်တုန်းကအဲ့ဒီအိမ်မှာတခါမှအရက်မတောက်ဘူးနော်ဟုတ်ပါတယ်အဲ့ဒီနေရာမှာအရက်တောက်ချင်တယ်လို့ပြောခဲ့တာနော်ဟုတ်ကဲ့တတက်ကိုထုတ်ပေးလိုက်တဲ့60တန်ကမင်းပတ်စံမယ်မဟုတ်လားဟုတ်ပါတယ်တအိမ်လုံးအဝရဏမှာမင်းတို့နှစ်ယောက်ထဲချန်ခဲ့တာအမှန်ပေါ့မှန်ပါတယ်အဲ့လိုမင်းတို့နှစ်ယောက်ထဲရှိနေတော့တိတ်မကြခင်မှာတရလိုအောက်ချသွားတဲ့အဖြစ်ပြက်ဖြစ်ခဲ့တာမဟုတ်လားဟုတ်ပါတယ်ဒါပဲမေးတဲ့မေးခွန်းပဲဖြေပါဖေဖေဒီကိုကိုအားစောရကတက်ခွင်လုံးဝမပေးပါလက်ဝယ်ပုံစံတွေဟာလဲဝရဏကပဲရှားခဲ့တယ်ဆိုတော့ပါရကူထွက်ချက်အရာမင်းသိတယ်နော်သိပါရခင်ဗျာကိုကိုအတန်ကတူတူကလေးအော့အစွန်ပြားကလေးပေါ်ကလက်ဝေရရှားခဲ့သလားအဲ့ဒါများနေစီဖြစ်ဖြစ်တာမေးတဲ့မေးခွန်းဝယ်ဖြေပါကျေလောင်သောဖေဖေအတန်ကအေးဆက်ဆူရှာသောဓာတော်လိုထန်နေသည်ကိုကိုကဖေဖေကိုပထမဆုံးချိန်မော်ကြည့်၏များနေစီတို့တိုက်ကိုဆင်းမတုတ်ခင်နှစ်ပတ်တုန်းကယူခဲ့လို့ရခဲ့တဲ့လက်ဝေရခြေဝေရတွေထဲမှာအော့အစွန်ပြားလေးပေါ်ကချေဝေရပါသလားပါရင်ပါတယ်မပါရင်မပါဘူးပေါ့မပါပါဘူးက
ကိုကိုခေါင်းငုံပြန်သွား၏အခဲဖြစ်ပေါ်တဲ့ညမှာကံစက်မှာရထားတဲ့လေတွေဆက်လေတွေထဲမှာတကယ်လို့ရဲ့ဆက်လေမပါဝင်ဘူးဆိုတာမင်းသိသလားကိုကိုအကြကြီးမောကြည့်နေပြီးမှမသိပါဘူးဟုဖြေ၏တကယ်လို့ရဲ့ဝရဏနာကနေကန္နာဘက်ကိုကြည့်ရင်ရှက်ထားတဲ့ဆက်လေတွေလေးတွေကိုမြင်နိုင်သလားကျွန်တော်မသိပါဘူးပြီးတော့သာတရားစီကိုတကယ်လို့ရဲ့တိုက်ဝရဏနာကနေမြင်ရသလားမမြင်ရပါဘူးဒါဖြင့်ရက်ထားတဲ့ဆက်လေတွေကိုမမြင်ဘူးပေါ့ဟုတ်ပါတယ်ခင်ဗျာဒါဖြင့်အခင်းဖြစ်ပေါ်တဲ့ညတော်ကတခုခုဖြစ်နေတယ်လို့မင်းပြောခဲ့တဲ့ဆက်လေဟာပြန်ထွက်လာတဲ့ဆက်လေလားကျွန်တော်အဲ့လိုမပြောခဲ့ပါဘူးတကယ်လို့ဟာဝရဏနာတောင်ကျုံမှာထိုင်နေခဲ့တယ်မင်းကသူ့ကိုနောက်ပြန်လှည့်ကြည့်အောင်လှည့်စားနိုင်ခဲ့တယ်သူပြန်လှည့်မလာခင်မင်းသူ့ကိုတွန်းချလိုက်တယ်မဟုတ်ပါဘူးသူအုတ်ပြားကလေးပေါ်ကနေခုန်ချလိုက်တာပါခင်ဗျာညနေစီဟာအဲ့ဒီညကအုတ်အစုံပေါ်မှာလုံးဝတက်မရက်ခဲ့ဘူးမင်းလိန်ထွက်ဆိုတာမဟုတ်ဘူးကိုကိုအတန်ကအကျဲကြီးဒေါသကိုထိန်းချုပ်ထားရကပွင့်ထွက်သားတဲ့အတံမျိုး။ तू အဲ့ဒီအပေါ်မှာရက်နေခဲ့တယ်။အဲ့ဒီအပေါ်ကနေခုံချခဲ့တယ်။ကျွန်တော်မလိမ်ဘူးကျွန်တော်။ဖျားဖျား။ကိုခင်စော်ကကိုခုပခုံကိုခပ်ဖောက်ဖောက်လှမ်းဆုပ်လိုက်ချိန်တွင်ကိုကိုကဝုန်းငနဲ့ထရရဲ့။အဲ့ဒီမိန်းမဟာလိန်နဲ့ညာတဲ့နေရာမှာကျွမ်းကျင်မိတာ။ဦးလေးတို့သူ့စကားကိုဒီလောက်ထိမောင်မျက်စု။တရားသူကြီးမျက်နှာမှာစိတ်ရှုပ်ထွေးနေဟန်ရှိသည်။ရုံးလို့ရှိမှထွက်ဆုံနေတာသတိရပါ။တရားသူကြီးဤတတိပေးချက်အပြီးတွင်ဥခင်စောကိုကိုကိုကလထိုင်မပြန်ထိုင်မိအောင်ပခုံးကိုဆုံ၍ချိန်ပေးသည်ဥခင်စောဤအားပေးပြုံးကြောင့်ကိုကိုပြော့ခွေသာထိုင်ချလိုက်လေသည်ဖေဖေကကိုကိုစိတ်ထိန်ချုံနိုင်သည့်အထိစောင့်နေပြီးမိခွန်းထက်မိသည်ညာနေစီကသူ့ကိုလက်ထပ်ပါလို့တောင်းပန်ခဲ့တယ်နော်ဟုတ်ပါတယ်မင်းကညင်ခဲ့တယ်ဟုတ်ပါတယ်သူနဲ့ရင်းရင်းနှီးနှီးဖြစ်ခဲ့ပြီးတာတော့မင်းကညင်ခဲ့တယ်ဟုတ်ပါတယ်တကယ်လို့ကမင်းကိုအဝတ်စားတွေလက်ဆွဲအိတ်တွေဝယ်ပေးခဲ့တယ်မဟုတ်လားဟုတ်ပါတယ်အီတလီနဲ့ဂျာမနီနိုင်ငံ Das Company ကထုတ်တဲ့ပုံကြီးချက်ကရိယာနဲ့ပုံကူးဆက်တွေနဲ့ဝယ်ခဲ့ခဲ့တယ်မဟုတ်လားဟုတ်ပါတယ်ဒါတော့သူ့ကိုမင်းလက်မထက်ချင်ခဲ့ဘူးပေါ့နော်ဟုတ်ပါတယ်ဘာကြောင့်လက်မထက်ချင်တာလဲကျွန်တော်သူ့ကိုမချစ်ဘူးအော်ဖေဖေအမူအရာကအလုံးအံ့ဩသွားသလိုဒါဖြင့်မင်းနဲ့သူနဲ့ရင်းနှီးနှီးနေခဲ့တာဟာအဲ့ဒီပစ္စည်းတွေကြောင့်လို့ပြောရင်ရသလားအဲ့လိုလည်းမဟုတ်ဘူးကိုကိုအတန်ကတိုးတိမ်သွားလေသည်သူနဲ့လက်မထက်ဖြစ်ရင်အဲ့ဒီပစ္စည်းတွေပြန်ပေးမယ်လို့ပြန်ပေးလို့သူတောင်းသလားမတောင်းပါဘူးမင်းကရောသူ့ကိုအဲ့ဒါတွေပြန်ပေးဖို့စိတ်ကူးရှိသလားပြန်ပေးဖို့တော့မဟုတ်ဘူးဒါပေမဲ့အရေးကြောင့်ဝင်နေငွေချေသွားဖို့တော့စိတ်ကူးရှိပါတယ်သူ့ပစ္စည်းအလုံးပေါင်းတသိန်းကြီးပါတန်ဟာမင်းသိလားဟုတ်ကဲ့သိပါတယ်အော်ငွေတသိန်းကိုအရေးကြောင့်စနေနဲ့ငွေချေမယ်ပေါ့ဟုတ်ကဲ့တလားဘလားငွေသိမ်းမဲ့စေကူလေကိုကိုမဖြေနိုင်ပါဖြူလေးတက်ပြင်းချလျက်ဖေဖေကိုငေးကြည့်နေသည်ဖြစ်ပေါ်နေသောအခြေအနေအလုံးကိုဖြူလေးရင်ထုမနာဖြစ်မိသည်တကယ်ဆိုဖေဖေနဲ့ကိုကိုဟာတရားခွင်မှာရန်သူတွေလိုရင်ဆိုင်ရဖို့မဟုတ်ဘူးတောင်လေးကနူးညံ့တဲ့ငွေစားပဲတမီးရဲ့ပထမဆုံးအချိန်ကိုကိုအိတ်လေလာစဉ်ကဖေဖေပြောခဲ့သောစကားဖေဖေရဲ့ဘာလို့များညာနေစီအတဲအမှုကိုလက်ခံလိုက်ရတာလဲညာနေစီနဲ့အပြိုင်မင်းမနောက်ထပ်မိန်ကလေးတယောက်ပတ်သက်နေသေးတယ်နော်ဟုတ်ကဲ့ညနေစီမရှိရင်အဲ့ဒီမိန်ကလေးကိုအနောက်ရှက်ခင်းကြီးနဲ့ပိုင်ဆိုင်မှုအခွင့်ရရမှာပေါ့နော်ညနေစီကကျွန်တော်တို့နှစ်ယောက်ကြားမှာဇုံဝင်လာတာပါအဲ့လိုဇုံဝင်လာပြီးနောက်ရှက်လို့မင်းသူ့ကိုရှင်းပြချင်နေတယ်ပေါ့မဟုတ်ဘူးအဲ့လိုမဟုတ်ဘူးမင်းဟာမျက်မျက်သက်သက်မရှိခိုက်တရားလိုကိုတိုးချခဲ့ပြီးအခုမှသူ့ဘာသာသူခုံချတာပါလို့လေးလေးပြီးထွက်ဆုံနေတာဆိုရင်မင်းဘာပြောမလဲမဟုတ်ဘူးကျွန်တော်မလိမ်ပါဘူးအမှန်တိုင်းပြောနေတာပါဖေဖေခဏညင်သက်စွာကိုကိုကိုငုံကြည့်ပြန်သည်အလဲထိုးဖို့အခွက်ဆောက်နေသောလက်ဝတ်သမားတစ်ယောက်ဤမျက်နှာသားမျိုးရင်းဖြစ်သည်ဟိုမိန်ကလေးနဲ့ရောပြတ်သွားပြီလားဖေဖေမျက်နှာမှာတမီးရှင်တစ်ယောက်ဤအမူအရာမျိုးမရှိပါပြတ်တော့လူဆက်ဆက်အချိန်ဒီတော့ရောက်ခဲ့ပါပြီခမညာနှစ်ယောက်လုံးတစ်ပြိုင်နဲ့တွေ့ခဲ့တယ်လို့ပြောရင်ရမလားဟုတ်ကဲ့ဖေဖေဟာတမီးနဲ့တရားခံကိုတဘောပြူချင်ပါမလားဟုဖြူလေးတန်တရားဖြစ်မိသည်နှစ်ယောက်ပြန်တူဆိုတော့ပြဿနာယူတတ်မှာပေါ့တယောက်ယောက်မရှိမှအေးမှာမဟုတ်လားခမညာကိုကိုကဖေဖေကိုမော်ကြည့်ဤဖေဖေကမျက်လုံးဆူဆိုက်ရာမှာလုံးဝမလွယ်ပဲကြည့်သည်ကန့်ကွက်ပါတယ်ခမညာဥခင်စောပြုံးကနေထိုင်ရာမှာထားရလိုက်သည်တရားလိုအကျိုးဆောင်ကြီးဟာတက်တေစီကလိုချင်တဲ့အဖြေကိုမရရအောင်ကန့်ကွက်ချက်ကိုလက်ခံနေအကျိုးဆောင်ကြီးရဲ့မိကုံကိုပြင်ပေးပါ
ဟုတ်ကဲ့ခင်ဗျာဖေဖေကခေါင်းညွှန်၍ပြုံးလိုက်ပြီးကိုကိုဘက်သို့ငုံကြည့်သည်ညာလေးစီကိုခွာချဖို့ခတ်နေတဲ့ဆိုရင်မင်းပါပြောခြင်းလဲဟုတ်သလားမဟုတ်ဘူးလားအဲ့ဒါတော့ဟုတ်ပါတယ်ကိုကိုရဲ့ဘာဖြစ်လို့အဲ့လောက်အားရတာလဲမိမတယောက်ကိုခွာချပြဖို့အတွက်တော့အဲ့ဒီမိမကိုတက်ပြစရာမလိုပါဘူးလို့ဘာလို့မဖြေတာလဲအခုဖေဖေဟာသူ့လိုချင်တဲ့အဖြေကိုကိုကိုစီကရသွားပြီကိုကိုရဲ့